အောင်တဲ့ပုဂ္ဂိုလ်တွေကတော့ဘုရားတပည့်တော်မတို့ဘုရားတပည့်တော်တို့အဝိဇ္ဇာမှောင်ကြီးဖုံးကာနေလို့ပါအဲ့ဒီတော့တန္တရာကြီးမှာဝဲဩဃာကြီးမှာလဲနေရပါတယ်အဲ့ဒီတရားတောင်းလိုက်ပါဟုတ်တာပေါ့လေတန္တရာကြီးမှာဝဲဩဃာကြီးထဲမှာလဲနေရတဲ့ပုဂ္ဂိုလ်တွေဘာကြောင့်လဲရတယ်လဲအဝိဇ္ဇာမှောင်ကြီးကကာသိထားတာကိုဘယ်လိုအဝိဇ္ဇာလဲတရားဓမ္မများလောဘတိဒေါသတွေမောဟတွေမာမာနတွေအဲ့ဒါတွေကလောဘတိဒေါသတွေမောဟတွေမာမာနတွေဆိုတဲ့တိမ်တလားတွေဖုံးဒါကြောင့်မလို့တန္တရာကြီးမှာကြုတ်ကွင်းလျှောက်လဲကြရပါတယ်ဒါတန္တရာကြီးမှာရေးရင်မျောကြဘာကြောင့်မျောတယ်လဲကိလေသာအာယုန်တွေလောဘကိလေသာတွေဒေါသကိလေသာတွေမောဟကိလေသာတွေမာမာနကိလေသာတွေဒီကိလေသာတွေဖုံးကာနေတော့ဘာမှမသိတော့ပါဘူးဗျာယုံနာလည်းမသိဖြစ်တာလည်းမသိပြက်တာလည်းမသိသဘာဝသစ္စာကိုလည်းမသိတော့တန္တရာကြီးလဲတာပေါ့ဗျာလဲတာပေါ့မသိလို့လဲတာသိမလဲပါဘူးဗျာသိအောင်လုပ်တယ်သိပါတယ်ဗျာအဲ့တော့တချို့ပြောတာရှိပါလိမ့်တယ်တရားယောဂီတရားမကျင့်နဲ့ယူသွားမယ်အဲ့ဒီလိုပြောဟုတ်တာပဲသူတို့ပြောတာလဲမမှန်ဘူးလားမှန်ပါတယ်ဗျာယူတာပေါ့တရားကျင့်တဲ့ပုဂ္ဂိုလ်မှယူတာဗျာဟုတ်တယ်ဘာကြောင့်ယူတယ်လဲတဲ့ကဘာလာဆန်းတရက်တည်းကယူလာလိုက်တဲ့အယူတွေဟာပဲပြောကောင်းမလဲလောဘတွေဒေါသတွေမောဟတွေမာမာနတွေဒါတွေကိုတောင်းကြလာလို့တန်ត្រာကြီးလဲအခုဟာအတိတ်ကာလတုန်းကဒီအယူတွေကိုပျောက်အောင်လို့အခုဟာကဖြစ်သမထဝိပဿနာတရားကျင့်ညာအထုတ်ကြတဲ့ပုဂ္ဂိုလ်တွေမကျင့်မကြမ်းမအထုတ်တဲ့ပုဂ္ဂိုလ်တွေကအယူတွေဟာတရားကျင့်ယူသွားမယ်လို့အဲ့ဒီပုဂ္ဂိုလ်တွေကဒါဖြင့်တရားကျင့်လို့ယူသွားတဲ့ပုဂ္ဂိုလ်တွေမြတ်စွာဘုရားတွေယူကုန်ပြီရှင်ပြစ္ဆေကာဗုဒ္ဓတွေယူကုန်မလားယဟန္တာတွေယူကုန်မလားအနာဂံကြီးတွေယူကုန်မလားသရဂံတွေယူကုန်မလားသောတာပန်တွေယူကုန်မလားမယူပါဘူးဗျာနိဗ္ဗာန်ကူးကုန်ပါပြီအခုယူတယ်ဆိုတဲ့ပုဂ္ဂိုလ်တွေကဘာတွေယူနေတယ်လဲတဲ့ဟုတ်တာပေါ့တရားကျင့်တဲ့ပုဂ္ဂိုလ်တွေယူတာပေါ့သူများတဲ့ပုံယူတယ်ရှေ့ကပညာကရှေ့ကထွက်တယ်နောက်ကပရမတ်သစ္စာလိုက်တယ်ရှေ့ကမြပညာများထွက်တာကြားဘူးကြမှာပေါ့တရားဓမ္မတွေဟေးတဲ့အယူဟေးတဲ့အယူတဲ့အယူကပိုထူးတယ်ဟေးတဲ့အယူကအိမ်ဥတက်ပြီးတော့ချီးပါတယ်တဲ့ဟောဒီလိုလို့အယူကပိုထူးတယ်တဲ့အယူကတမှုသားတယ်တဲ့အယူကအိမ်ဥတက်ချီးပါတယ်တဲ့ဟောဒီလိုပြောတယ်ပညာကရှေ့ကထွက်အခုမြတ်စွာဘုရားသာသနာတော်ကြီးမိတဲ့အချိန်ကသမထဝိပဿနာတရားကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်တွေကြတော့အယူတွေပါပဲဗျာအဲ့ဒီအယူတွေကပိုထူးပါလိမ့်မယ်ဗျာအဲ့ဒီပိုထူးလို့တမှုသာပါတယ်ဗျာတမှုသာတော့အိမ်ဥတက်ပြီးတော့ချီးပါတယ်လို့ရှေ့ကပညာကထွက်အဲ့ဒီတော့သမထဝိပဿနာတရားကိုကျင့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်ကြတော့ယုံနာကိုမြင်တယ်ယုံနာကိုသိတယ်ပညာပရမတ်လည်းကွဲတယ်ဥပဒံယုတ်ကိုလည်းသိတယ်သိလာတော့အတိတ်ကာလတုန်းကတဏှာငါဆွဲလာလိုက်ကြတာယူပက်ခန္ဓာလည်းငါဝေရณะခန္ဓာလည်းငါသင်ညက်ခန္ဓာလည်းငါသင်္ခါရခန္ဓာလည်းငါမနောဝိညာဏလည်းငါတဏှာငါဆွဲလာတယ်ဒီငါဆွဲတွေဟာကိုကဘာလာစန်းတရက်ကဆွဲလာတဲ့ငါဆွဲကိုဖြုတ်တယ်ဗျာသမထဝိပဿနာတရားကျင့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေကတော့အဲ့တော့ပို့ပြီးတော့သူတို့ကယူလိုက်တယ်မကျင့်မကြံမအထုတ်တဲ့ပုဂ္ဂိုလ်တွေကြတော့ကောင်းတယ်သက်သာတယ်နိဗ္ဗာန်မျက်မှောက်ပြုတယ်သက်သာတာကိုမိမိမောမောနဲ့လောဘအာယုန်နဲ့ဒေါသအာယုန်နဲ့မောဟအာယုန်နဲ့မာနအာယုန်နဲ့ဒီအာယုန်တွေနဲ့ပြောနေတာဒီအာယုန်တွေနဲ့ပြောတော့အခုတော့ကောင်းသေးတာပေါ့အခုတော့ချမ်းသာနေတယ်မယူဘူးအနာဂတ်ကာလကျတော့တရားနှလုံးမကျင့်မကြံမအားထုတ်တဲ့ပုဂ္ဂိုလ်တွေဒါဘယ်ပုဂ္ဂိုလ်မျိုးမဆိုဘုန်းကြီးဖြစ်ပေစေတရားနှလုံးမှာ
မကျင့်မကြမအားထုတ်တဲ့ပုဂ္ဂိုလ်တွေယုံနာကိုသိရင်သိယုံနာကိုမြင်ရင်မြင်ဥပါဒံယုတ်ကိုသိရင်သိမသိလို့ရှိရင်အခုတော့သက်သာတယ်နိဗ္ဗာန်ကိုမျက်မှောက်ပြုတ်နေတယ်ဒုက္ခဝေဒနာတွေခံစားချမ်းသာနေတာပဲဘိုင်းစပုတ်တွေသွားကြည့်လိုက်လေဒီယိုတွေနားထောင်လိုက်ဒါတွေလိုက်သမီးတွေသားတွေစိန်တွေရွှေတွေပစ္စည်းတွေနဲ့ပြောနေလိုက်ပြောနေတာနိဗ္ဗာန်ချမ်းသာခံစားနေတော့တာပဲဒုက္ခခံစားနေအခုတော့ခံစားလို့ကောင်းသေးတာပေါ့ဒုက္ခရှိရင်ဒုက္ခရှိပါတယ်ဗျာဒုက္ခခံစားလို့ကုန်တော့ခန္ဓာ၅ပါးယုံနာနာပါပြတ်တော့မယ်ဆိုတော့သေပြီတဲ့အပယ်လေးပါဆင်းပြီးတော့တိဋ္ဌာန်ခန္ဓာပိဋ္ဌာခန္ဓာငရဲခန္ဓာနဲ့အဲ့ဒါဆက်ကြပြီးတော့ဆက်လို့ကုန်းလို့မကုန်းတော့အဲ့တော့အခုတရားနှလုံးမကြက်မကြမအထုတ်တဲ့ပုဂ္ဂိုလ်တွေကြပြီဆိုရင်တရားကျင့်တဲ့ပုဂ္ဂိုလ်တွေကိုပြောလေပြောတာရှိတယ်အယူတွေဘယ်မှာသွားကျင့်လိုက်တာယူတယ်ဟုတ်တာပေါ့သူတို့ပြောယူတဲ့ပုဂ္ဂိုလ်လည်းယူမယ်ဘာကြောင့်ယူတယ်လဲတဲ့ပညာပရမမမသိလို့ယူတာပါဗျာတရားကျင့်ရင်တကယ်အစ်စ်တရားမှန်လို့ရှိရင်ဘယ်တော့မှမယူပါဘူးဗျာအတိတ်ကာလတုန်းကယောဂအယူတွေတော့ပျောက်ကင်းတယ်ဓမ္မဆေးနဲ့တိုက်လိုက်ရင်ပျောက်ပါတယ်ဗျာအဲ့ဒီတော့အတိတ်ကာလတုန်းကစွဲလာတဲ့ဒိဋ္ဌိကြီးတွေငါကြီးတွေအစွဲကြီးတွေအဲ့ဒီအစွဲတွေပျောက်ပါတယ်ဗျာအဲ့အစွဲပျောက်ပြီဆိုလို့ရှိရင်အပယ်လေးပါလွတ်ပါတယ်ဗျာအဲ့ဒီတော့ကဘာလာစန်းတည့်တက်ကစွဲတဲ့အစွဲတရားတရားမှန်လို့ရှိလို့ရှိရင်မယူပါဘူးမမှန်လို့ရှိရင်ယူလိုက်ဘာကြောင့်လဲတရားပြတဲ့ပုဂ္ဂိုလ်ကလည်းအမှန်တရားကိုပြနိုင်ပါတရားပြတဲ့ပုဂ္ဂိုလ်ကလည်းသောတာပန်ကြီးတည်ပါမှာတရားပြတဲ့ပုဂ္ဂိုလ်ကလည်းသရဂံတည်ပါမှာတရားပြတဲ့ပုဂ္ဂိုလ်ကလည်းအနာဂံကြီးတည်ပါမှာအရဟတမေအရဟတဖို့ရပါမှာသူရတဲ့တရားသူပြပါလိမ့်မယ်ဗျာသူရတဲ့တရားသူပြတာဘာလဲတဲ့သောတာပန်မြတ်စွာဘုရားကိုတော်မြတ်ကြီးဟာတော်တဲ့ကိုသွားပြီးကျင့်လက်ဦးတော့သမထနေတဲ့နဲ့နေတော့ဝိပဿနာညာမမြင်သေးဘူးပညာမဖြစ်သေးတော့သမထနေတဲ့နဲ့နေတော့ तू ကဘာကြောင့်သမထနေတဲ့နဲ့အတိတ်ကလာတော့ဝစီဗေဒကံထိုက်လိုက်တာဟုတ်ဝစီဗေဒကံထိုက်တော့သူများဖျား6ရက်နဲ့ကျင့်ရတယ်သူတော့6ရက်ကျင့်ရင်ကွာငါသာဖျားဖြစ်လို့ရှိရင်ငါ6နှစ်လုံးလုံးကျင့်ပါမယ်လို့အဲ့ဒီလိုဝစီဗေဒကံလေးမြက်လိုက်တာနဲ့သူကျင့်တဲ့အချိန်ခါကျတော့တရားဓမ္မများ6နှစ်လုံးလုံးကျင့်ရပါတယ်ဗျာ6နှစ်လုံးလုံးကျင့်ပြီးမှ6နှစ်ကကြောသွားတော့မှတညာတယ်သုလာသောတာပန်လည်းဖြစ်ခဲ့တယ်မစ္စိမာသောတာပန်လည်းဖြစ်ခဲ့တယ်မဟာသောတာပန်ကြီးလည်းဖြစ်ခဲ့တယ်သရဂံလည်းဖြစ်ခဲ့တယ်အနာဂံကြီးလည်းဖြစ်ခဲ့တယ်ယဟန္တာလည်းဖြစ်ခဲ့တယ်ယဟန္တာကြီးဖြစ်ပြီးတော့တပ်ပြညုတ္တာရွှေဉဏ်တော်ရပြီးတော့ဘုရားဖြစ်ပါတယ်ဗျာဘုရားဖြစ်တော့မှတရားဓမ္မများသူဖျားဖြစ်ပြီဆိုတော့ဝန်ခံတယ်လက်ဦးတုံးကဖျားမဖြစ်တုံးကတော့ဝန်မခံဘူးဖျားဖြစ်ပြီဆိုရင်ငါဖျားဖြစ်ပြီလို့ဝန်ခံပါတယ်ဗျာဝန်ခံရင်မှန်ပြီးသားမှတ်တော့အဲ့ဒီတော့ငါတော့ဖျားဖြစ်ပြီဟေ့လို့ဝန်ခံရင်မှန်တာပဲဘာကြောင့်လဲတဲ့မြတ်စွာဘုရားကိုတော်မြတ်ကြီးကသူကျင့်လာတဲ့အကျင့်တွေဟာမဟာသောတာပန်ကြီးလည်းဖြစ်ခဲ့တယ်သရဂံလည်းဖြစ်ခဲ့တယ်အနာဂံကြီးလည်းဖြစ်ခဲ့တယ်ယဟန္တာလည်းဖြစ်ခဲ့တယ်သဗ္ဗညုတ္တာရွှေဉဏ်တော်ရလို့ဘုရားအဖြစ်တို့ရတော့မှအဲ့တော့မှငါဘုရားတော့ဖြစ်ပြီဘုရားဖြစ်ပြီဆိုတော့ပြင်စဝက်ကြီးငါဥကလည်းဘယ်လိုအယူသူတို့အယူဆွဲလိုက်တယ်ဆိုတော့ဘောရမမြတ်စွာဘုရားကွာအခုသွန်းနေခံစားတော့လက်ဦးသွန်းမစားပဲနဲ့နင်လားငါလားကျင့်နေတာမှဘုရားမဖြစ်ပဲနဲ့သွန်းနေခံစားဘယ်တော့ဘုရားဖြစ်မလဲကဲတို့သွားကြစို့ဆိုပြီးတော့ခွဲထွက်သွားပြင်စဝက်ကြီးငါဥကလည်းမြတ်စွာဘုရားကိုတော်မြတ်ကြီးကိုယုံမမှုကိလေသာကြီးအစွဲကြီးဥပါဒာကြီးဖြစ်ပြီးတော့တခါတည်းငါဥထွက်သွားတယ်ငါဥထွက်သွားတော့သူတို့ဘာလဲသူတို့ကျင့်နေတယ်ကျင့်နေတော့မြတ်စွာဘုရားကိုတော်မြတ်ကြီးကလည်းသဗ္ဗညုတရွှေဉဏ်တော်ရတော့ဘုရားဖြစ်တယ်ဗျာဘုရားဖြစ်တော့ရွှေဉဏ်တော်ကိုယ်ရွယ်နဲ့ဖြန့်ကြည့်လိုက်ရွှေဉဏ်တော်ကိုယ်ရွယ်နဲ့ဖြန့်ကြည့်လိုက်တဲ့အချိန်ခါငါဒီငါဘုရားတော်ဖြစ်ပြီးချွတ်ထိုက်ချုပ်ခွင်ရှိတဲ့ပုဂ္ဂိုလ်ငါဘလို့အရင်ဆုံးချွတ်ရပါမလဲသဗ္ဗညုတရွှေဉဏ်တော်ကိုယ်ရွယ်ဖြန့်ကြည့်လိုက်တဲ့အချိန်ခါမှာပြင်စဝက်ကြီးငါဥကိုအရင်တရားဥဟောရမယ်လို့သွားပြီးဉာဏ်ပညာမြင်ပညာသိပါတယ်ဗျာပညာမြင်ပညာသိတော့မြတ်စွာဘုရားကိုတော်မြတ်ကြီးကပြင်စဝက်ကြီးငါဥရှိတဲ့နေရာကိုသွားပြီးတရားဟောတော့ကြွသွားတော့ပြင်စဝက်ကြီးငါဥကလည်းသူတို့
မြတ်စွာဘုရားကြွလာတာမြင်တော့ပြင်စဝက်ကြီး၅ဦးကဘယ်လိုပြောတိုင်းမယ်ဟေးဟောမှာတော့ဂေါရမတော့လာပြီဂေါရမလာပြီဘာမှဝိကြီးဝင်းငယ်မပြုတ်ရဘူးဘာမှကြိုဆိုခြင်းမလုပ်ရဘူးဖျားလည်းခင်မပေးရဘူးရေလည်းလှမ်းပြီးမပေးရဘူးတပြက်စီးလည်းမလှည့်ရဘူးခြီသုတ်ပွားတွေလည်းခြီလည်းမဆေးပေးရဘူး၅ဦးတိုင်ပင်ပြီးတခါတည်းထားလိုက်မြတ်စွာဘုရားကိုတော်မြတ်ကြီးကကြွလာလို့အနာရောက်တော့ပြင်စဝက်ကြီး၅ဦးမနေနိုင်တော့ဘာနေနိုင်မလဲသူမြတ်စွာဘုရားကိုတော်မြတ်ကြီးကဘုရားဖြစ်သွားမှာဟုတ်ဘုရားဖြစ်သွားတော့တပ္ပိညုတရွှေဉဏ်တော်ရသွားတော့ဘုရားအဖြစ်သူရသွားတော့မြတ်စွာဘုရားလည်းအနာလည်းရောက်သွားပြင်စဝက်ကြီး၅ဦးကမနေနိုင်တော့အနာလည်းရောက်ရောမလာပါဘုရားရေကြီးတော့တောက်ပါရေကြီးတော့တောက်ပါဦးခြီဆေးပေးတဲ့ပုဂ္ဂိုလ်လည်းခြီဆေးပေးတပြက်စီလှဲတဲ့ပုဂ္ဂိုလ်လည်းတပြက်စီလှဲနေရပြင်းတဲ့ပုဂ္ဂိုလ်ကနေရပြင်းပြင်စဝက်ကြီး၅ဦးတခါတည်းလုပ်ပေးတယ်လက်ဦးတို့တိုင်ပင်ထားတယ်သူတို့ပြစ်မှားလိုက်တာဟုတ်ပြစ်မှားပြီးတော့မြတ်စွာဘုရားအနာရောက်လာတော့အကုန်လုံးသူတို့ဝကြီးဝက်မယ်အကုန်ပြုတ်ကြတော့မှအဲ့တော့မှတပြက်စီလှဲတဲ့ပုဂ္ဂိုလ်ကလည်းလှဲရေချမ်းရေအိုးခတ်ပြီးတော့ရေတိုက်တဲ့ပုဂ္ဂိုလ်တိုက်ခြီဆေးပေးတဲ့ပုဂ္ဂိုလ်ခြီဆေးပေးတပြက်စီလှဲအိယာခင်းအထိုင်လေးခင်းပြီးတော့တခါတည်းထားတော့မြတ်စွာဘုရားကိုတော်မြတ်ကြီးကတမလင်ခွေတဲ့ပြီးထိုင်လိုက်အဲ့တော့မှမြတ်စွာဘုရားကိုတော်မြတ်သင်တို့ငါဖျားဖြစ်ပြီမယုံပါဘူးဗျာဘယ်ယုံမလဲအဲ့တော့မယုံတော့မှမင်းတို့ပြင်စဝက်ကြီး၅ဦးကလည်းမြတ်စွာဘုရားဖြစ်မယ်ဆိုတဲ့ကူက तू ကဘေးတင်စက်ကြာတွေရထားတာကိုဘုရားဖြစ်မယ်ဆိုတော့သူတို့ဒီပုဂ္ဂိုလ်တော့ဘုရားဧကံစင်စစ်ဖြစ်မှာပဲငါတို့သူ့အရင်သွားပြီးတောထဲကကျိုးနေမယ်ဆိုပြီးတော့သမာဓိလုပ်ငန်းတွေလုပ်တာသမာဓိကိုဒုနဲ့တည်းရထားအဲ့တော့ဒုနဲ့တည်းရထားပါတယ်ဗျာသမာဓိတွေကအဲ့ဒီပစ္စဝေငါးဦးကသမာဓိကြောင့်ပညာဖြစ်ရမှာဟုတ်အဲ့တော့ဒကာရမများသမာဓိကြောင့်ပညာဖြစ်တဲ့သဘောတရားအယူတွေအစတွေမှားနေကြတာအဲ့တော့မြတ်စွာဘုရားကိုတော်မြတ်ကြီးကတမလင်ချိတ်တယ်ပြီးတော့အသင်တို့ငါတရားဟုဟောမယ်ဆိုတော့ငါဖျားဖြစ်ပြီဒီလိုပြောတယ်မယုံပါဘူးဗျာယုံသေးသလားမယုံသေးဘူးနောက်ကြတော့တရားဟုဟောတော့ဘယ်ဟာဟောလဲတဲ့ဓမ္မစကြာတရားတော်မြတ်ကြီးဟောလိုက်သစ္စာ၄ပါးတရားတော်မြတ်ကြီးဒီသစ္စာ၄ပါးတရားတော်မြတ်ကြီးဓပ္ပရမသစ္စာကြီးဟောလိုက်ဓာတ်ကြီး၄ပါးလက္ခဏာသဘောတရားကြီးဒါကြီးဟောလိုက်တော့ပြင်စဝတိ၅ဦးကလည်းအတိတ်ကာလတုန်းကသမာဓိကအားကြီးကောင်းနေပါတယ်ဗျာအဲ့ဒီတော့မြတ်စွာဘုရားဓမ္မစကြာတရားတော်မြတ်ကြီးဟောလိုက်တဲ့အချိန်ခါမှာအသင်တို့ခန္ဓာဓာတ်ထဲမှာပထဝီဤလက္ခဏာသဘောတွေအာဘောဤလက္ခဏာသဘောတွေတေဇောဤလက္ခဏာသဘောတွေဝါယောဤလက္ခဏာသဘောတွေနာဤသဘောတရားတွေယုံနဲ့နာနဲ့တထတိဖြစ်တထတိပြတ်တဲ့လက္ခဏာသဘောတွေဒါတွေကိုလက္ခဏာတင်ပြီးတော့မြတ်စွာဘုရားကတခါတည်းပြင်စဝက်ကြီး၅ဦးကိုဟောလိုက်တဲ့အချိန်ခါမှာအသင်တို့ခန္ဓာဓာတ်ထဲမှာရှာလိုက်ကြစမ်းမြတ်စွာဘုရားကလက်ထောက်ပြဟိုကလည်းသမာဓိကောင်းနေတဲ့ပုဂ္ဂိုလ်တွေကိုလက်ထောက်ပြလိုက်တော့မြတ်စွာဘုရားကိုတော်မြတ်ကြီးကဓာတ်ကြီး၄ပါးဤလက္ခဏာသဘောခွဲပြီးတော့အသင်တို့ခန္ဓာဓာတ်ထဲမှာပထဝီဤသဘောတရားအာဘောဤသဘောတရားတေဇောဤသဘောတရားဝါယောဤသဘောတရားပထဝီသဘောတရားကဖောက်ပြန်လာနိုင်မယ်အာဘောဤသဘောတရားဖောက်ပြန်လာနိုင်မယ်တေဇောဤသဘောတရားဖောက်ပြန်လာနိုင်မယ်ဝါယောဤသဘောတရားဖောက်ပြန်လာနိုင်မယ်အသင်တို့ခန္ဓာဓာတ်အာယုန်လေးပြုတ်ပြီးတော့သိလိုက်ကြအဲ့ဒီခိုင်းတယ်ပြတ်ပါလားတင်းပြီးပြတ်ပါလားဆိုတော့သဘောပေါက်သွားတယ်အဲ့တော့မြတ်စွာဘုရားကိုတော်မြတ်ကြီးကအနိစ္စသဘောတွေဒုက္ခသဘောတွေအနတ္တသဘောတွေလက္ခဏာရေး၃ပါးကိုတင်ပြီးတော့တခါပြလိုက်တယ်အဲ့ဓာတ်ကြီး၄ပါးအဲ့ဓာတ်ကြီး၄ပါးကိုတင်ပြလိုက်တော့အသင်တို့ခန္ဓာဓာတ်ထဲမှာပထဝီဤလက္ခဏာတွေကတင်းတာပေါ်လာတယ်တင်းတယ်လို့သိတယ်နာတင်းတာပြက်သွားတော့တင်းတယ်လို့သိမှုကလည်းမရှိတော့ဘူးနာယုံနှစ်ပါးတထတိဖြစ်ပြီးတထတိချုပ်သွားပြန်ပြီအဲ့ဒါခန္ဓာ၅ပါးယုံနာနှစ်ပါးတထတိဖြစ်တထတိချုပ်သွားလိမ့်မယ်မင်းတို့ရှုလိုက်ကြတင်းတာကပြက်သွားတော့တောင်းတာပေါ်လာလိမ့်မယ်တောင်းတာလို့သိလက်တောင်းတယ်လို့သိတဲ့နာပေါ်လာလိမ့်မယ်တောင်းတာပြက်သွားတော့တောင်းတယ်လို့သိမှုကလည်းမရှိတော့ဘူးခန္ဓာ၅ပါးယုံနာနှစ်ပါးတထတိဖြစ်ပြီးတထတိချုပ်သွားတာမြင်လိမ့်မယ်အဲ့ဒီလိုမြတ်စွာဘုရားကိုတော်မြတ်ကြီးကအနိစ္စလက္ခဏာကိုတင်ပေးလိုက်အဲ့တော့မှပထဝီသဘောတရားအာဘောဤသဘောတရားတေဇောဤသဘောတရားပထဝီသဘောတရားကတင်းလာလိမ့်မယ်တင်းတာကပြက်သွားလိမ့်မယ်တောင်းလာလိမ့်မယ်တောင်းတာကပြက်သွားလိမ့်မယ်
ထုံလာလိမ့်မယ်ထုံတာကပြက်သွားလိမ့်မယ်ကျင်လာလိမ့်မယ်ကျင်တာကပြက်သွားလိမ့်မယ်အောင့်လာလိမ့်မယ်အောင့်တာကပြက်သွားလိမ့်မယ်ကြိုက်လာလိမ့်မယ်ကြိုက်တာကပြက်သွားလိမ့်မယ်ကြက်လာလိမ့်မယ်ကြက်တာကပြက်သွားလိမ့်မယ်ယိုစီးလာလိမ့်မယ်ယိုစီးတာကပြက်သွားလိမ့်မယ်ပူလာလိမ့်မယ်ပူတာကလည်းပြက်သွားလိမ့်မယ်အေးလာလိမ့်မယ်အေးတာကလည်းပြက်သွားလိမ့်မယ်တွန်းလာလိမ့်မယ်တွန်းတာကလည်းပြက်လိမ့်မယ်ကန်လာလိမ့်မယ်ကန်တာကလည်းပြက်လိမ့်မယ်ဓာတ်ကြီးလေးပါသူ့တက်ငါလွတ်တက်ပြီးတော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အနိစ္စသဘောတည်းမြင်လိမ့်မယ်လို့အဲ့ဒီလိုမြတ်စွာဘုရားကိုတော်မြတ်ကြီးကလက်ထောက်ပြီးတော့ပြရင်သေးသေးချာချာရှုလိုက်တော့ဩမြတ်စွာဘုရားဟောထားတဲ့တရားဟာဖြင့်ဩတင်းတဲ့ယုတ်ကလည်းတင်းတာကသူ့သဘောနဲ့သူဖောက်ပြန်ပြီးပြက်သွားပါလားနာနဲ့ယုံနဲ့တထတိဖြစ်ပြီးတထတိပြက်ပါလားဘဝအထိအမျိုးမျိုးပြောင်းပြီးတော့ဖြစ်ပြနေတဲ့အနိစ္စပါလားဆိုတော့ပရမတ်မြင်ပါပြီဗျာခန္ဓာမှာရှားလိုက်တော့ဒီလိုမြင်တာဗျာအဲ့ဒီတော့ဩဓာတ်ကြီးလေးပါဤလက္ခဏာသဘောကနာနဲ့ယုံနဲ့တထတိဖြစ်ပြီးတထတိပြက်တဲ့သဘောတရားတွေပါလားတင်နာကပေါ်တင်နာကပြက်တောက်နာပေါ်တောက်နာကပြက်ထုံနာပေါ်ထုံနာကပြက်ကျင်နာပေါ်ကျင်နာကပြက်ကြိုက်တာပေါ်ကြိုက်တာကပြက်အောက်နာပေါ်အောက်နာကပြက်ပူတာပေါ်ပူတာကပြက်ကြက်တာပေါ်ကြက်တာကပြက်တွန်းနာပေါ်တွန်းနာကပြက်အောက်နာပေါ်အောက်နာကပြက်ဖြစ်လိုက်ပြက်လိုက်ဘဝကြီးအမျိုးမျိုးပြောင်းပြီးတော့ဖြစ်ပြနေတဲ့ဒုက္ခကြီးပါလားဒုက္ခသစ္စာကြီးမြင်ပါပြီဗျာအဲ့ဒီဒုက္ခသစ္စာကြီးမြင်တော့အကြောင်းကိုမြင်လာဒုက္ခကိုမြင်လာဒုက္ခမြင်မှဒုက္ခမြင်ပါတဗျာဒုက္ခမမြင်ဘယ်တော့မှဒုက္ခမမြင်စာအုပ်ကြီးဖတ်နေလို့ဒုက္ခတွေ့ပါမလားဘယ်တော့မှမတွေ့ပါဘူးဗျာအဲ့ဒီတော့မြတ်စွာဘုရားကိုတော်မြတ်ကြီးကဓာတ်ဤသဘောတည်းယုတ်ဤသဘောတည်းနာဤသဘောတည်းလက္ခဏာကိုတင်ပြီးပြလိုက်တော့တရားဓမ္မများပြင်စဝက်ကြီးငါဥဟာတထိုင်နေနဲ့သောတာပန်တည်ပါတဗျာဘာကြောင့်တည်တယ်လဲတဲ့မြတ်စွာဘုရားကိုတော်မြတ်ကြီးကသုလသောတာပန်လည်းဖြစ်ခဲ့ပါတဗျာမစ္စိမသောတာပန်လည်းဖြစ်ခဲ့ပါတဗျာမဟာသောတာပန်ကြီးလည်းဖြစ်ခဲ့ပါတယ်သရဂံလည်းဖြစ်ခဲ့ပါတယ်အနာဂံကြီးလည်းဖြစ်ခဲ့ပါတယ်ယဟန္တာလည်းဖြစ်ခဲ့ပါတယ်တပ်ပြင်းညုတာရွှေညာတော်ရပြီဖရာအဖြစ်သို့ရပါသူကပြလိုက်တော့ယဟန္တာတဲမကြပါဘူးဗျာအဲ့ဒီတော့တရားဓမ္မများဆရာအကြီးကြီးပါတယ်ဗျာဆရာမှားနဲ့တွေ့လိုက်လို့ရှိရင်သံဃာနွန်နေကြလိမ့်မယ်ဆရာမှားနဲ့တွေ့ကပါသံဃာကိုကာပြန်နိုင်လိမ့်မယ်ဆရာမှားနဲ့တွေ့လို့ရှိရင်ဖုန်ကြီးခြင်းနဲ့ဂုံကြီးခြင်းနဲ့ဆရာတွေနဲ့တွေ့လိုက်ပြီဆိုရင်ပြန်စာတွေနဲ့ကြည့်ပြီးတော့ပြနေလို့ရှိရင်ပြန်ယူကြလိမ့်ဦးမယ်ဘာကြောင့်ယူမလဲဒါကြောင့်မလို့ဝိနာတော်ကတရားကျင်တဲ့ပုဂ္ဂိုလ်တွေအယူတွေလို့အပြောခံရတာဘာကြောင့်အပြောခံရတယ်လဲတဲ့သောတာပန်မဖြစ်တဲ့ပုဂ္ဂိုလ်တွေကပြလိုက်တော့အဲ့ဒီမှာမြင်ခြင်းအားမြင်ညှို့ခြင်းအားညှို့သိခြင်းအားသိပညာပရမတ်နဲ့ခွဲမပေးနိုင်ဘူးအဲ့ဒီမှာယူသွားအဲ့ဒါဘာကြောင့်လဲတဲ့ဘာကြောင့်ယူတာလဲတဲ့ဆရာလောက်တဲ့လူကပညာပရမတ်ကိုမသိလို့ဗျာဆရာလောက်တဲ့လူကလည်းပညာပရမတ်ကွဲရမယ်ဗျာဥပဒံယုတ်ကိုလည်းသိရမယ်ဗျာဒီလိုမှမသိလို့ရှိရင်ဖြစ်စာအုပ်ကြီးတွေကဟာကြည့်ပြီးတော့ပြနေလို့အလကားပဲဗျာဘယ်တော့မှမရဘူးဗျာမြတ်စွာဘုရားဟာသူကျင့်ပြီးမှပြတော့သူပြလိုက်တဲ့တရားတွေကြပြီဆိုရင်တထိုင်နေနဲ့လည်းသောတာပန်တည်တယ်တထိုင်နေနဲ့လည်းသရဂံတည်တယ်တထိုင်နေနဲ့လည်းအနာဂံတည်တယ်တထိုင်နေနဲ့လည်းယဟန္တာဖြစ်တယ်ဘာကြောင့်ဖြစ်တယ်လဲတဲ့မြတ်စွာဘုရားကအမှန်မြင်အမှန်သိအမှန်ဆွဲပြတယ်ဒါကြောင့်မလို့အမှန်မြင်အမှန်သိလိုက်ပြီတော့မှသောတာပန်တည်တယ်အဲ့တော့တရားဓမ္မများလဲကြိုးစားလို့ရှိရင်တထိုင်နဲ့လည်းသောတာပန်တည်ပါတယ်ဗျာသရဂံတည်ပါတယ်ဗျာအနာဂံကြီးတွေလည်းတည်အနာဂံကြီးတွေလည်းတည်ပါတယ်ဗျာယဟန္တာကြီးတွေလည်းဖြစ်ပါတယ်ဗျာအဲ့ဒီတော့မကြင့်မကြံမအားထုတ်တဲ့ပုံကိုယ်တွေကတော့ဘယ်ကလာရမှာတော့တချို့အယူဆိုအယူကပိုထူးတယ်အယူကအိမ်ဥတက်ချီးပါတယ်ဆိုတာတရားဓမ္မဗျာအစလေးကအတိတ်ကာလတုန်းကဟောလိုက်တဲ့ဥစ္စာဘာကြောင့်အယူလို့အပြောခံရတယ်လဲတဲ့ဆရာမှားနဲ့တွေ့ကြလို့အယူပြောခံရတာဆရာမှားနဲ့တွေ့လို့ရှိရင်အပြောမခံရပါဘူးဗျာဘာကြောင့်လဲတဲ့အမှန်တရားကိုသစ္စာ၄ပါးကိုသီလသမာဓိပညာကိုသီလသမာဓိပညာမရှိဘူးလားတကယ်ရှိပါတယ်ဗျာသစ္စာ၄ပါးမရှိဘူးလားတကယ်ရှိပါတယ်ဗျာဒီသစ္စာ၄ပါးအမှန်ရပြီဆိုလို့ရှိရင်ဖြင့်တရားဓမ္မများမဟာသောတာပန်ကြီးများသစ္စာ၄ပါးရပြီဆိုလို့ရှိရင်ဖြင့်လေလာတိုင်းမလွင့်တော့ပါဘူးဗျာဘာကြောင့်လဲတဲ့သူခန္ဓာကသူရထားတဲ့တရားပါဗျာသူခန္ဓာကသူရထားတဲ့တရားဟာဖြင့်ဒုက္ခသစ္စာလည်းသိလိုက်ပြီသမုဒိယသစ္စာကိုလည်းသိလိုက်ပြီမေဃသစ္စာကိုလည်းသိလိုက်ပြီနိရောဓသစ္စာကိုလည်းသိလိုက်ပြီသစ္စာ၄ချက်ကိုသိလိုက်ပါပြီဗျာအဲ့ဒီသစ္စာ၄ချက်ကိုသိလိုက်လို့သူခန္ဓာကိုယ်ကနာယုံနှစ်ပါးဖြစ်တာပြက်တာသဘာဝသစ္စာတွေကိုမြင်လိုက်ပြီဆိုလို့ရှိရင်
ဘယ်ဆရာမှဒိုးမထောက်ဘူးဘာကြောင့်လဲဘယ်ဆရာမှလိုက်ပြီးတော့မယုံတော့ဘူးဘာကြောင့်လဲတဲ့သစ္စာ၄ပါးတရားတော်များကြီးခန္ဓာကိုယ်ကရုပ်သဘာဝနံသဘာဝသစ္စာမန္တကြီးရပါပြီဗျာသစ္စာမန္တကြီးရတဲ့ပုဂ္ဂိုလ်ကြပြီဆိုရင်လေလာတိုင်းမလွင့်တော့ဘာကြောင့်လဲတဲ့အဲ့ဒီသစ္စာမန္တကြီးရလို့မဟာသောတာပန်ကြီးများဟာဘာနဲ့အလားတူလဲဆိုလို့ရှိရင်ဥပမာရှစ်တောင်လောက်ရှိတဲ့ကြောက်တိုင်ကြီးပမာလို့ပေါ့ရှစ်တောင်လောက်ရှိတဲ့ကြောက်တောင်ကြီးဟာဖြင့်မြေကြီးတဲ့၄တောင်လောက်မြုပ်ပြီးစိုက်လိုက်ပြီးဆိုရင်အနောက်ကလေလာလို့ရှိရင်အရှိကိုလည်းမယိမ်းဘူးအရှိကလေလာလဲအနောက်ကိုမယိမ်းဘူးတောင်ကလေလာလဲမြောက်မယိမ်းဘူးမြောက်ကလေလာလဲတောင်မယိမ်းဘူးဘာကြောင့်လဲတဲ့တိုက်ခံနိုင်နေပြီဗျာသစ္စာမန္တန်ကြီးရသွားပြီဗျာဆရာပြောတိုင်းဒိုးမထောက်တော့ဘူးဆရာမှားကိုလည်းသိနေပြီဗျာအဲ့ဒီတော့ဒကာဒကမများမြတ်စွာဘုရားကိုတော်မြတ်ကြီးကအတိတလုံးအများဆုံးလို့ဟောထားတဲ့အဲ့ဒါဆရာအရေးကြီးတဲ့ဒါဆရာအရေးကြီးလို့အကြောင်းကိုဖော်ပြတာပါဒကာဒကမများအဲ့ဒီတော့သောတာပန်တို့သရဂံတို့အနာဂံတို့ယဟန္တာတို့ဆိုတာလေအတိတ်ကအကြောင်းတရားအကျိုးတရားပါပဲဗျာဒကာဒကမများအတိတ်ကအကြောင်းတရားအကျိုးတရားသမထ40ရှိတဲ့အ낵ကကြိုက်တာတော့လောက်ကြတာပါပဲဗျာသမထကိုအဲ့တော့တရားကဘယ်တရားဖြစ်ဖြစ်အမှန်ပဲမြတ်စွာဘုရားသမထ40ထားပြီးခဲ့အဲ့ဒီတော့တချို့လျောင်းသောရှိတော့အသိကတ်ဘိုက်အသိကတ်တဲ့နှာသည်ဗျာအသိကတ်တဲ့ငယ်တိတ်အသိကတ်တဲ့အကုန်လုံးတရားကြီးအဲ့တော့ပညာပရမနှစ်ခုသိဖို့အရေးကြီးပါတယ်ဘာကြောင့်လဲဒါကပညာပါလားဒါကပရမပါလားဒါကရုပ်ပါလားဒါကနာမလားဒါကဝေဒနာပါလားဒါကသင်ညာပါလားဒါကသင်္ခါရပါလားဒါကမနောဝိညာဏပါလားဒီလိုသိဖို့အရေးကြီးပါတယ်ဗျာအဲ့ဒီလိုသိလိုက်ပြီဆိုလို့ရှိရင်ဖြင့်ဒကာဒကမများသောတာပန်လည်းတဲမကြဘူးသရဂံလည်းတဲမကြဘူးအနာဂံကြီးလည်းတဲမကြဘူးယဟန္တာလည်းတဲကြမယ်မထင်နဲ့မကြဘူးတလှိမ့်လေးမြတ်စွာဘုရားကိုတော်မြတ်ကြီးကတညာရဲနဲ့သုလသောတာပန်မေസ്സിမသောတာပန်မဟာသောတာပန်သရဂံအနာဂံယဟန္တာသဗ္ဗညုတရွှေဉာဏ်တော်ရပြီဘုရားဖြစ်ရောက်တာအဲ့တော့ဒကမာကြီးတို့ဒကာကြီးတို့တဲမကြပါဘူးရကျင့်ရပါတယ်ဗျာသရာရှိရင်သောတာပန်လည်းတဲမကြဘူးသရဂံလည်းတဲမကြဘူးအနာဂံလည်းတဲမကြဘူးအဲ့ဒီတော့ဒကာဒကမာများသောတာပန်သရဂံဆိုတာခန္ဓာကိုယ်အမှန်မြင်လို့အမှန်သိသွားပြီအမှားမြင်အမှန်ရဲ့အမှန်မြင်ဒီနဌာနပဲရှိတယ်အဲ့ဒီတော့ဒကာဒကမာများကဘာလာဇန်တရက်တက်ကအမှားတွေနဲ့မြင်လာလို့အမှားတွေနဲ့ပေါင်းတင်လာကြလို့ဘယ်ဟာတွေအမှားတွေနဲ့ပေါင်းတင်တယ်လဲအမှားတွေကိုမြင်နေသလဲဒကာဒကမာများပေါင်းတင်လာတဲ့ဥစ္စာအပယ်လေးပါးကိုပို့စီတတ်တဲ့သဘာဝတွေနဲ့ပေါင်းနေတာမသိကြဘူးဗျာအဲ့ဒီတော့ဘယ်ဟာတွေနဲ့ပေါင်းတင်ဆက်ဆံနေကြတယ်လဲဒကာဒကမာများလူမိုက်ကြီးတွေနဲ့ပေါင်းနေကြတာသိကြရဲ့လားကဘာလာဇန်တရက်တက်ကပေါင်းတင်ဆက်ဆံလာလိုက်ကြတဲ့ဥစ္စာဒကာဒကမာများမသိကြဘူးအဲ့ဒီတော့တချို့ပြောတာရှိကြတယ်ဒကာဒကမာများလူမိုက်ဆိုတာကတချို့ပညာလူမိုက်တွေသာသိကြတယ်ပရမတ်လူမိုက်ကိုမသိကြဘူးပညာလူမိုက်တော့ဘိန်းစားတဲ့လူမပေါင်းနဲ့အရက်လောက်တယ်လူမပေါင်းနဲ့လူသတ်တယ်လူမပေါင်းနဲ့ခိုးတယ်လူမပေါင်းနဲ့ဓမြတိုက်တယ်လူမပေါင်းနဲ့ပေါ်ကာတောင်းတယ်လူမပေါင်းနဲ့သူများသားမယားကိုဖျက်ဆီးတဲ့ပုဂ္ဂိုလ်မပေါင်းနဲ့အဲ့ဒီလူမိုက်သိနေပါတယ်ဗျာအဲ့ဒါပညာလူမိုက်ပါဗျာအဲ့ဒီပညာလူမိုက်ဆိုတာကတော့ဓမြတိုက်နေတဲ့ပုဂ္ဂိုလ်မပေါင်းရင်ရှောင်သွားလို့ရနိုင်ပါတယ်ဗျာအရက်လောက်နေတဲ့ပုဂ္ဂိုလ်အနာမသွားရင်ရှောင်သွားနိုင်ပါတယ်ဗျာသူများသားမယားပြင်မာနေတဲ့ပုဂ္ဂိုလ်ကိုရှောင်သွားရင်လွတ်ပါတယ်ဗျာလူသတ်နေတဲ့ပုဂ္ဂိုလ်ကိုမပေါင်းရင်ရှောင်ရင်လွတ်ပါတယ်ဗျာလွာလုံနေတဲ့ပုဂ္ဂိုလ်မပေါင်းရင်ရှောင်ရင်လွတ်ပါတယ်ဗျာအဲ့တော့အဲ့ဒါလူမိုက်ခေါ်မလားမဟုတ်ပါဘူးဗျာဖြစ်ပြီးပြက်နေတဲ့သဘောတရားတွေပါဗျာအဲ့ဒါတချို့ကတော့ပရိယတတ်တဲ့ပုဂ္ဂိုလ်တွေကအဲ့ဒါလူမိုက်လို့ခေါ်တယ်အဲ့ဒီတော့တကယ်အစ်စ်လူမိုက်ကိုမသိကြဘူးဒကာဒကမများမြတ်စွာဘုရားကိုရောမြတ်ကြီးအထင်အရှားကြီးမင်္ဂလာတရားတော်မြတ်ကြီးဟောထားတာရှိပါတယ်ဗျာဘယ်ဟာဟောထားတယ်လဲအဲ့တော့ဥပဇင်ကလည်းစာမတတ်လို့အဲ့ဒီစာလေးတော့တပုတ်တော့ဒကာဒကမများအကြောင်းလေးဖော်ပြအောင်ပါဗောလေအဲ့တော့မင်္ဂလာတရားတော်မြတ်ကြီးဘယ်လိုဟောထားလဲဘောဓိဝါဗုဒ္ဓအိုနာသားတဲ့ဘောဓိဝါဗုဒ္ဓအိုနာသားတဲ့နတ်သားဟောတာနော်လူဟောတာမဟုတ်ဘူး
တန်းကောက်အချိန်ခါမှာနတ်သားကိုမထင်မရှားနတ်သားကိုဟောတယ်အဲ့ဒါလည်းသူများပြောတာကြာလို့ဥပဇင်းကပြောရတာသူများပြောလိုက်တော့ဥပဇင်းကသဘာဝသစ္စာမြင်နေတော့သိတယ်ဗျအဲ့တော့ဘောဓဝဗုဒ္ဓအိုနာသာဘာလနာလူမိုက်တို့ကိုယာတိဝနာစာအကျင့်မမီဝဲမစိကာယခြင်းသီလိကောင်းလူမိုက်နဲ့မပေါင်းနဲ့တဲ့မြတ်စွာဘုရားကနတ်သားကိုဟောလိုက်တော့နတ်သားကဇာနီအပင်ကြီးနေရှိထားတဲ့ပုဂ္ဂိုလ်ကြတော့ထိုးထွင်ကိုသိနိုင်တယ်လူတွေကမသိနိုင်ဘူးဇာအပင်ကြီးမှမရပဲသမာဓိမှမရှိပဲဘယ်သိမလဲဒါကြောင့်မလို့မြတ်စွာဘုရားကိုတော်မြတ်ကြီးကနတ်သားကိုတန်းကောင်အချိန်ခါမှာမထင်မရှားနတ်သားကိုဟောပါတယ်ဗျာဘောဓဝဗုဒ္ဓအိုနာသာဘာလနာလူမိုက်တို့ကိုယာတိဝနာစအကျင့်မမီဝဲမစိကာယခြင်းသီလိကောင်းဟောမစိကနဲ့တဲ့မမီဝဲနဲ့တဲ့မပေါင်းသင်းနဲ့တဲ့အဲ့တော့ပါဏိတာနံပညာရှိသောသူတို့ကိုယာပူဇာစအကျင့်ပူဇော်ရခြင်းသီလိကောင်းအတ္တိရှိ၏တဲ့ဧတံဤသုံးပါးသောတရားသည်နဲ့ဥတ္တမမြတ်တဲ့မင်္ဂလာရှိတယ်တဲ့ဒွန်တင်နာသတိကနာဟိမှတ်လေလောတဲ့မြတ်စွာဘုရားဟောပါတယ်ဗျာသေးသေးချာချာတရားဓမ္မများလူမိုက်ဆိုတာဘယ်လူမိုက်လဲဘိစာတဲ့လူမိုက်မဟုတ်ပါဘူးဗျာလူသတ်နေတဲ့ပုဂ္ဂိုလ်လူမိုက်မဟုတ်ပါဘူးဗျာအရက်တောက်နေတဲ့ပုဂ္ဂိုလ်လူမိုက်မဟုတ်ပါဘူးဗျာဆယ်ကြီးတိုင်တော်လုပ်နေတဲ့ပုဂ္ဂိုလ်လူမိုက်မဟုတ်ပါဘူးဗျာကစားနေတဲ့ပုဂ္ဂိုလ်ကလူမိုက်မဟုတ်ပါဘူးဗျာတကယ်အစ်စ်လူမိုက်ကသန္တရာကြီးကိုဆွဲဆောင်ပြီးတော့အပယ်လေးပါးကိုပို့စေတတ်တဲ့သန္တရာရင်ကြောမျောနေတဲ့လူမိုက်တင်းနဲ့ပေါင်းပြီးတော့တစ်သက်လုံးပေါင်းလာလိုက်ကြတာကဘာလာစံတရတဲ့ကအခုတည်းဒီမှာပေါင်းတင်တော့မယ်ဘယ်ဟာဒီနဲ့ပေါင်းတင်ကြသလဲဒကာဒကမများလူမိုက်ကြီး၄ဦးနဲ့ပေါင်းတင်ကြတာမသိကြဘူးလို့ပေါင်းလိုက်ကြတာဘယ်လူမိုက်လဲလောဘလူမိုက်ကဲဒေါသလူမိုက်ကဲမောဟလူမိုက်ကဲမာနလူမိုက်ကဲအဲ့ဒီလူမိုက်တွေနဲ့ပေါင်းနေကြတာခွာနိုင်ကြရဲ့လားအဲ့ဒီတော့တရားဓမ္မများလောဘလူမိုက်ကဲဒေါသလူမိုက်ကဲမောဟလူမိုက်ကဲမာနလူမိုက်ကဲအဲ့ဒီတော့ဒီလူမိုက်ကြီး၄ဦးနဲ့ပေါင်းတင်ဆက်ဆံနေလိုက်ကြတာဒါကြောင့်မြတ်စွာဘုရားကိုတော်မြတ်ကြီးကနာသကိုအသင့်ခန္ဓာတတ်တယ်မှာလူမိုက်ကြီး၄ဦးရှိတယ်ဘယ်လူမိုက်ကြီးလဲလောဘလူမိုက်ကဲဒေါသလူမိုက်ကဲမောဟလူမိုက်ကဲမာနလူမိုက်ကဲအဲ့ဒီလူမိုက်ကြီး၄ဦးနဲ့မပေါင်းတင်နဲ့မဆက်ဆံနဲ့အဲ့ဒီလူမိုက်ကြီး၄ဦးကိုခွာလိုက်ပြီဆိုလို့ရှိရင်ပညာရှိတဲ့၃ဦးနဲ့ပေါင်းလိုက်နေမယ်မြတ်စွာဘုရားကနတ်သားဟောလိုက်တယ်နတ်သားကတခါတည်းဆင်ញင်သုံးသပ်လိုက်တော့ဇာတိအပင်ញင်နေရတော့ထိုးထွင်းသိတာဩငါပေါင်းနေလိုက်တဲ့ဥစ္စာကဘာတွေနဲ့ပေါင်းတဲ့လောဘလူမိုက်နဲ့ဒေါသလူမိုက်နဲ့မောဟလူမိုက်နဲ့မာနလူမိုက်နဲ့ငါပေါင်းတင်ဆက်ဆံနေပါလားမျက်စိကလည်းလောဘလူမိုက်ရဲ့ဒေါသလူမိုက်ရဲ့မောဟလူမိုက်ကမာနလူမိုက်ပါလားဟောသိသွားပြီအဲ့တော့နားကလည်းလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်မာနလူမိုက်ပါလားနှာခေါင်းကလည်းလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်မာနလူမိုက်ပါလားပါးစပ်ကလည်းလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်မာနလူမိုက်ပါလားကိုယ်အတွေ့ကလည်းလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်မာနလူမိုက်ပါလားမနောကလည်းလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်ပါလားတကား6ပေါက်ကအာယုံ6ပါးလူမိုက်တွေနဲ့ပေါင်းနေတာသိကြမသိပါဘူးဗျာပညာလူမိုက်တာသိပါတယ်ဗျာစာတတ်တဲ့ပုဂ္ဂိုလ်တွေပညာလူမိုက်တာသိတယ်ပရမတ်လူမိုက်မသိပါဘူးဗျာပရမတ်လူမိုက်ကိုပေါင်းတင်ဆက်ဆံနေလိုက်တာမြတ်စွာဘုရားကိုတော်မြတ်ကြီးဒါကြောင့်မလို့မင်္ဂလာတရားတော်မြတ်ကြီးနတ်သားဟောပါတယ်ဗျာလူတွေမဟောပါဘူးအဲ့ဒီတော့လူတွေသိဖို့ဟာကတော့ဒကာဒကမများအတိတ်ကာလတုန်းကဖယားဘောင်းအသင်္ချေအနန္တပွင့်တော်လည်းဘယ်ဖယားနဲ့မှလည်းမမေ့ခဲ့ဘူးရှင်ပြစ္ဆေကာဗုဒ္ဓတွေပွင့်သွားလည်းဘယ်ရှင်ပြစ္ဆေကာဗုဒ္ဓမှလည်းမမေ့ကြဘူးယဟန္တာတွေပွင့်တာလည်းဘယ်ယဟန္တာမှလည်းမမေ့ကြဘူးဘာကြောင့်မမေ့လဲတဲ့လူမိုက်တွေနဲ့ပေါင်းနေလို့ပါဗျာဘယ်လူမိုက်တွေလဲလောဘလူမိုက်ကဲဒေါသလူမိုက်ကဲမောဟလူမိုက်ကဲမာနလူမိုက်ကဲအဲ့ဒီလူမိုက်တွေနဲ့ပေါင်းအဲ့တော့မြတ်စွာဘုရားကိုရောမြတ်ကြီးကနတ်သားကိုဘယ်လိုဟောလိုက်တဲ့အသင်အဲ့ဒီလူမိုက်ကိုခွာနိုင်တာကဘယ်တရားနဲ့ခွာရမလဲသတိပဋ္ဌာန်တရား၄ပါးရှိတဲ့ကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်အမြဲတမ်းအသိထားရလိမ့်မယ်အဲ့တော့အသိပြောလိုက်တယ်မြတ်စွာဘုရားသတိပဋ္ဌာန်တရား၄ပါးဟောလိုက်တဲ့အချိန်ကနတ်သားကတော့ဇာနေအပင်ရှင်နေရှိတော့အသိအမြဲတမ်းအသိတလုံးအမြတ်ဆုံးဟောတာတော့အသိအမြဲတမ်းကတ်လိုက်တော့လောဘလူမိုက်ဒေါသလူမိုက်မဝင်နိုင်တော့ပါဗျာဘယ်
တရိပဋ္ဌာန်တရား၄ပါးနဲ့လိုက်တာကိုအတိအမြဲတမ်းမျက်စိကလည်းအတိရှိသွားပြီဒါကြောင့်မလို့အတိတစ်လုံးအများဆုံးလို့ဟောထားတော့အဲ့ဒီတော့မျက်စိကလည်းအတိရှိသွားပြီနားကလည်းအတိရှိသွားပြီနှာခေါင်းကလည်းအတိရှိသွားပြီပါးစပ်ကလည်းအသိရှိသွားပြီကိုယ်အတွေ့ကလည်းအသိရှိသွားပြီမနှောကလည်းအသိရှိသွားပြီတကား6ပေါက်ကအာယုံ6ပါးအသိမကင်းတော့ပါဘူးဗျာအသိမကင်းတော့လောဘလူမိုက်လည်းမဝင်နိုင်တော့ဘူးလောဘလူမိုက်ကဲဒေါသလူမိုက်ကဲမောဟလူမိုက်ကဲမာနလူမိုက်ကဲတကား6ပေါက်ကမဝင်နိုင်တော့ဘူးအဲ့တော့ဒီလောဘလူမိုက်ဒေါသလူမိုက်မောဟလူမိုက်မာနလူမိုက်နဲ့ဖွာလိုက်တော့ဘယ်ဟာနဲ့ပေါင်းလိုက်တယ်လေတဲ့တကားတကမများပါဏိတာနာပညာရှိသောသူတို့ကိုရာပူဇာစအကျင့်ပူဇော်ရခြင်းဒီနေ့ကောင်းအတ္တိရှိဧတံဤသုံးပါးသောတရားတွေဥတ္တမမြတ်တယ်မင်္ဂလာရှိတယ်တွန်တင်နာသာသည့်ကနာဟိမှတ်လေလောတဲ့အဲ့တော့လူမိုက်ကြီးတွေမျက်စိကလည်းမပေါင်းတော့ဘူးနားကလည်းမပေါင်းတော့ဘူးနှာခေါင်းကလည်းမပေါင်းတော့ဘူးပါးစပ်ကလည်းမပေါင်းတော့ဘူးကိုယ်အတွေ့ကလည်းမပေါင်းတော့ဘူးဘာနဲ့ပေါင်းလိုက်တယ်လဲသီလရဲ့သမာဓိရဲ့ပညာရဲ့ပေါင်းလိုက်ပြီအသိရှိသွားတာကိုတရားဓမ္မများရဲ့အသိမရှိရင်ပေါင်းမှာပဲဗျာအဲ့ဒီတော့အသိရှိတဲ့မဟာသောတာပန်ကြီးများကတော့လောဘလူမိုက်လည်းခွာလိုက်ပြီးဒေါသလူမိုက်လည်းခွာလိုက်ပြီးမောဟလူမိုက်လည်းခွာလိုက်ပြီးမာနလူမိုက်လည်းခွာလိုက်ပြီးပညာရှိတဲ့သုံးဦးနဲ့သီလမဲ့ခင်ရဲ့သမာဓိမဲ့ခင်ရဲ့ပညာမဲ့ခင်ရဲ့မဲ့ခင်၈ပါးကိုမျက်စိကလည်းမျက်မှောက်ပြုတ်လိုက်ပြီးနားကလည်းမျက်မှောက်ပြုတ်လိုက်ပြီးနှာခေါင်းကလည်းမျက်မှောက်ပြုတ်လိုက်ပြီးပါးစပ်ကလည်းမျက်မှောက်ပြုတ်လိုက်ပြီးကိုယ်အတွေ့ကလည်းမျက်မှောက်ပြုတ်လိုက်ပြီးမနှောကလည်းမျက်မှောက်ပြုတ်လိုက်ပြီးမဲ့ခင်၈ပါးမျက်မှောက်ပြုတ်လိုက်ပါပြီဗျာပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းလိုက်ပါပြီဗျာအဲ့ဒါပရမတ်နော်ပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းလိုက်တာဘယ်လိုသိလိုက်တယ်လဲပညာကြီးတာသိကြတာပါဗျာပရမတ်ကိုသိမသိပါဘူးဗျာအဲ့ဒီတော့မဟာသောတာပန်ကြီးများကတော့မျက်စိကလည်းသီလအမာတိပညာမဲ့ခင်၈ပါးသစ္စာ၄ပါးမျက်မှောက်ပြုလိုက်ပါပြီဗျာနားကလည်းသီလမဲ့ခင်ရဲ့သမာဓိမဲ့ခင်ရဲ့ပညာမဲ့ခင်ရဲ့မဲ့ခင်၈ပါးမျက်မှောက်ပြုလိုက်ပါပြီဗျာနှာခေါင်းကရောသီလမဲ့ခင်ရဲ့သမာဓိမဲ့ခင်ရဲ့ပညာမဲ့ခင်ရဲ့မဲ့ခင်၈ပါးမျက်မှောက်ပြုလိုက်ပါပြီဗျာပါဇက်ကရောသမာဓိမဲ့ခင်ပညာမဲ့ခင်မဲ့ခင်၈ပါးမျက်မှောက်ပြုလိုက်ဘာကြောင့်လဲတဲ့သမာဝါယမသမာတတိသမာသမာဓိမြတ်စွာဘုရားဟောထားတာကိုမင်္ဂလာတရားတော်မြတ်ကြီးပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းလူမိုက်၄ဦးကိုခွာအဲ့တော့ဘာလနာလူမိုက်တော်ကိုရာသေဝနာစာအကျင့်မမီဝဲမစိကာယခြင်းသီလိကောင်းတဲ့မစိကတော်ဘူးဗျာမျက်စိကလည်းမိမမမြင်ယောက်ျားမမြင်ဘူးဖို့သူတော်မမြင်ယသိမမြင်လောဘစိတ်ဒေါသစိတ်မောဟစိတ်မဖြစ်တော်ဘူးဘာကြောင့်မဖြစ်တယ်လဲတဲ့မိမယောက်ျားမမြင်လို့ပါဗျာအမှန်မြင်အမှန်သိလိုက်ပါပြီဗျာအတိတစ်လုံးအများဆုံးကိုဟောထားပါတယ်ဗျာအဲ့ဒီတော့မျက်စိကလည်းအမှန်မြင်အမှန်သိလိုက်ပါပြီဗျာနားကလည်းအမှန်ကြားအမှန်သိလိုက်ပါပြီဗျာနှာခေါင်းကလည်းအမှန်နာအမှန်သိလိုက်ပါပြီဗျာပါးစပ်ကလည်းအမှန်မြင်အမှန်သိလိုက်ပါပြီဗျာတကား6ပေါက်ကအာယုံ6ပါးသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်သမာဝါယမသမာတတိသမာသမာဓိ၃ပါးရသွားအဲ့ဒီပုဂ္ဂိုလ်ကြပြီဆိုလို့ရှိရင်ဖြင့်ပညာရှိတဲ့၃ဦးနဲ့သီလရဲ့သမာဓိရဲ့ပညာရဲ့၃ဦးနဲ့ပေါင်းလိုက်ပါပြီဗျာလောဘတိဒေါသတိမောဟတိမာနတိလူမိုက်ကြီး၄ဦးခွာလိုက်ပါပြီဗျာအဲ့ဒီလူမိုက်ကြီး၄ဦးကိုခွာလိုက်တော့ဘယ်ပုဂ္ဂိုလ်နဲ့ပေါင်းလိုက်တယ်လဲတဲ့သီလရဲ့သမာဓိရဲ့ပညာရဲ့အဲ့ဒီ၃ဦးနဲ့ပေါင်းလိုက်တယ်မြတ်စွာဘုရားဟောတာတဲ့ပါဏိတာနာပညာရှိသောသူတို့ကိုရာပူဇာစအကျင့်ပူဇော်အားခြင်းသီလိကောင်းအတ္တိရှိတဲ့ဧတံဤ၃ပါးတဲ့၃ပါးဆိုတာကသီလသမာဓိပညာပါဗျာဧတံဤ၃ပါးသောတရားတွေလေဥတ္တမမြတ်တယ်မင်္ဂလာရှိတယ်တဲ့တွန်တင်နာသာတိကနာဟိမှတ်လေလောအဲ့ဒါပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းရပါဗျာဒီသာသနာကြီးပြီးတဲ့အချိန်ခါမှာမိမိမောမောများတော့မနေကြပါနဲ့ဒီသာသနာကြီးနဲ့များလွဲပြီးတော့သွားကြမယ်ဆိုလို့ရှိရင်ဖြင့်ဒကာဒကမများဖယားပေါင်းအသင်္ချီအနန္တပွင့်တော်လဲအပယ်၄ပါးကထူထောင်နေကြရလိမ့်မယ်သာသနာကြီးမိဘလျက်သားများမှာမိ့မော်ကြမယ်ဆိုရင်လူမိုက်ကြီးနဲ့ပေါင်းတင်ဆက်ဆံနေကြမယ်ဆိုလို့ရှိရင်မျက်စိကလည်းတဏှာလောဘတိဒေါသတွေမောဟတွေနားကလည်းတဏှာလောဘတိဒေါသတွေမောဟတွေမာနတွေနှာခေါင်းကလည်းလောဘတိဒေါသတွေမောဟတွေမာနတွေပါးစပ်ကလည်းလောဘတိဒေါသတွေမောဟတွေမာနတွေ
ကိုအတွေ့ကလည်းလောဘတိဒေါသတွေမောဟတွေမာနတွေမနောကလည်းလောဘတိဒေါသတွေမောဟတွေမာနတွေဒီလူမိုက်ကြီးနဲ့ပေါင်းများနေကြပြီဆိုလို့ရှိရင်တရားဓမ္မများဖရာပေါင်းအသင်ချေအနန္တပွင့်တော်လဲအပယ်လေးပါးကလွတ်နိုင်မှာမဟုတ်တော့ဘူးဘာကြောင့်လဲလောဘတိနဲ့ဒေါသတွေမောဟတွေမာနတွေနဲ့ပေါင်းနေလို့လူမိုက်ကြီးတွေနဲ့ပေါင်းလို့အဲ့ဒီတော့အခုသာသနာတော်ကြီးမြည်တဲ့ချိန်ခါမှာပညာရှိတဲ့ပုဂ္ဂိုလ်နဲ့မဲ့ခင်ရှင်းပါးနဲ့ပေါင်းသင်ရရင်တော့အမတန်ကောင်းပါလိမ့်မယ်ဗျာမျက်စိကလည်းသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်နားကလည်းသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်တကား6ပေါက်ကအာယုံ6ပါးသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးရနိုင်တဲ့တရားတွေလဲအဲ့တော့ကိုယ်စိတ်ကြပါဗျာကိုယ်စိတ်ရင်အတိဆုံးတရားတွေ့ပါလိမ့်မယ်ဗျာအဲ့တော့မျက်စိကလည်းအမှန်မြင်အမှန်သိလို့ပါဗျာနားကလည်းအမှန်ကြားအမှန်သိလိုက်လို့ပါဗျာဘာကြောင့်လဲမျက်စိကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်နားကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်နှာခေါင်းကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်ပါးစပ်ကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်ကိုယ်အတွေ့ကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်မနောကလည်းခန္ဓာ၅ပါးမြင်ခန္ဓာ၅ပါးချုပ်တယ်တကား6ပေါက်ကအာယု6ပါးဟာဖြစ်ဝေယူပက်ခန္ဓာယဝေဒနာခန္ဓာယသင်္ညခန္ဓာယသင်္ခါရခန္ဓာယမနောဝိညာဉ်နဲ့ခန္ဓာယနံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးယုတ်နာ2ပါးဖြစ်ပြီးပြည့်နေတဲ့သဘောတရားပရမတ်ကိုမြင်နေပါပြီဗျာအဲ့ဒီလိုမြင်ပြီးဆိုလို့ရှိရင်မျက်စိကလည်းသီလသမာဓိပညာပြည့်စုံပါတယ်ဗျာမဲ့ခင်7ပါးမျက်မှောက်ပြုပါတယ်ဗျာဘာကြောင့်မျက်မှောက်ပြုလဲတဲ့မိမမမြင်ယောက်ျားမမြင်လို့ပါဗျာကိလေသာလောဘမရှိလို့ပါဗျာဒေါသမရှိလို့ပါဗျာမောဟမရှိလို့မာနမရှိလို့ပါဗျာမြင်တာကအမှန်မြင်အမှန်သိနေပါတယ်ဗျာစာတဲ့ကအမြင်မျိုးမဟုတ်ပါဘူးဗျာခန္ဓာမှာရှာထားတဲ့တရားသဘာဝသစ္စာပါဗျာအဲ့ဒီလိုမြင်ပြီဆိုလို့ရှိရင်တရားဓမ္မများမျက်စိကလည်းသမာဝါယမသမာတတိသမာသမာဓိ3ပါးရသွားပြီအဲ့ဒီတော့မြတ်စွာဘုရားကိုတော်မြတ်ကြီးကအတိတလုံးအများဆုံးလို့ဒီလိုဟောထားတယ်ဘယ်လိုသိကြမလဲအမှားကိုသိကြမလားအမှန်ကိုသိကြမလားမျက်စိနဲ့မြင်လိုက်တဲ့အချိန်ခါမှာမိန်းမကိုမြင်လို့မိန်းမကိုသိကြမလားယောက်ျားမြင်လို့ယောက်ျားကိုသိကြမလားခွေကိုမြင်လို့ခွေကိုသိကြမလားနွားကိုမြင်လို့နွားကိုသိကြမလားရေတွေမြင်လို့ရေတွေသိကြမလားတောတွေမြင်လို့တောတွေသိကြမလားဒီလိုအမြင်ဒီလိုအသိကတော့ပညာအမြင်အပယ်သွားပါလိမ့်မယ်ဗျာဒါအကျဉ်းသေးတယ်ကျဉ်းသေးတယ်ဒီအသိတွေဒီအမြင်တွေအဲ့ဒီတော့အရိယာများမဟာသောတာပန်တို့မြင်တဲ့အမြင်ကတော့မျက်စိကလည်းဝေဒနာခန္ဓာရဲ့သင်ညက်ခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်နဲ့ခန္ဓာရဲ့နာမ်ခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးတထတိဖြစ်တထတိချုပ်တဲ့သဘောတရားကိုမြင်နေပါတယ်ဗျာဒုက္ခသစ္စာကြီးမြင်ပါတယ်ဗျာအဲ့ဒီလိုမြင်နေပါတယ်ဗျာအဲ့ဒီလိုမြင်တော့မြတ်စွာဘုရားကိုတော်မြတ်ကြီးကသီလသမာဓိပညာသီလလုံးမှသာလင်သမာဓိပြီးမယ်သမာဓိအိမှသာလင်ပညာဖြစ်မယ်အဲ့တော့အသိရှိနေတဲ့ပုဂ္ဂိုလ်ကြတော့မျက်စိတကားလည်းပိတ်လိုက်ပါပြီဗျာနာတကားလည်းပိတ်လိုက်ပါပြီဗျာနှာခေါင်းတကားလည်းပိတ်လိုက်ပါပြီဗျာပါးစပ်တကားလည်းပိတ်လိုက်ပါပြီဗျာကိုယ်တကားလည်းပိတ်လိုက်ပါပြီဗျာမနောတကားလည်းပိတ်လိုက်ပါပြီဗျာတကား6ပေါက်ကဘိလတကားကြီးပောက်ခလိုက်ဒလဝါကြီးချထားဘယ်ဒလဝါလဲတဲ့သရိပဋ္ဌာန်တရား၄ပါးနဲ့လိုက်တယ်ကာယသရိပဋ္ဌာန်ရဲ့ဝေဒနာသရိပဋ္ဌာန်ရဲ့စိတ်ဓာတ်သရိပဋ္ဌာန်ရဲ့ဓမ္မာသရိပဋ္ဌာန်ရဲ့ဟောသရိပဋ္ဌာန်တရား၄ပါးနဲ့အသိအမြဲတမ်းကတ်နေတော့ဩမျက်စိနဲ့အသင်နဲ့ပေါင်းစုံလိုက်တဲ့အချိန်ကသမာဝါယမသမာတတိသမာသမာဓိ၃ပါးရတာ၃ပါးရတာတော့မျက်စိနဲ့မြင်လိုက်တာအသိအမြဲတမ်းပြစ္ဆုတ်ပါဏယုတ်ကိုအာယုံအမြဲတမ်းပြုတ်ထားတာသမာဝါယမပါဗျာအာယုံပြုတ်နေတာပဲတကားကိုဘိလတကားကြီးပိတ်ပြီးတော့တကားဒလဝါငါစောက်ဘယ်လိုစောက်လဲမျက်စိနဲ့အကြောင်းအာသရောစွာတိုက်ခိုင်မယ်နားနဲ့အကြောင်းအာသရောစွာတိုက်ခိုင်မယ်နှာခေါင်းနဲ့အကြောင်းအာသရောစွာအနံ့နဲ့တိုက်ခိုင်မယ်ပါးစပ်နဲ့တိုက်ခိုင်မယ်ကိုယ်အတွေ့နဲ့တိုက်ခိုင်မယ်မနှောနဲ့တိုက်ခိုင်မယ်တကား6ပေါက်ကအာယုံ9အာယုံ6နဲ့အကြောင်းအာသရောစွာပြစ္ဆုတ်ပါဏယုံတိုက်ခိုင်လိုက်တဲ့အချိန်ခါမှာအာယုံလေးပြုတ်လာလိုက်တာသမာဝါယမမျက်စိနဲ့တိုက်ခိုက်လိုက်တဲ့အခါအသိကလိုက်တာသမာတတိဟောသမာဝါယမသမာတတိသမာသမာဓိဖြစ်တာပြက်တာကိုသိလိုက်တာကသမာသမာဓိဟောမျက်စိကလည်းသမာဝါယမသမာတတိသမာသမာဓိဟော၃ပါးတရားဝါကြီးတွေချတာအဲ့ဒီတော့မျက်စိနဲ့တိုက်ခိုက်လိုက်တဲ့အချိန်ခါမှလည်းအတိအမြဲတမ်းရှိနေပါပြီသ
ဘယ်လိုရှိနေကြလဲသမာဝါယမရဲ့သမာတတိရဲ့သမာသမာဓိရဲ့တကားကြီးပိတ်လိုက်ပြီဘယ်လိုပိတ်လိုက်တယ်လဲတကားပိတ်လိုက်တော့တလဝံချတာတော့သီလမဲ့ခင်နဲ့လုံးတယ်မိမမြင်လို့သီလလုံးမလားဘယ်တော့မှမလုံးအဲ့ဒီတော့မြတ်စွာဘုရားဝိနည်းသိက္ခာပုဒ်ဟာဖြင့်220ခုနှစ်သွဲသောသိက္ခာပုဒ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးမှနိုင်တာတော့မဟာသောတာပန်ကြီးမှနိုင်ပါတယ်ဗျာပုရုษေမနိုင်ပါဘူးဗျာအဲ့ဒီတော့မဟာသောတာပန်ကြီးများကတော့မြတ်စွာဘုရားဝိနည်းသိက္ခာပုဒ်220ခုနှစ်သွဲသောသိက္ခာပုဒ်ကလုတ်ပြီးသားဖြစ်နေပါလုံပြီးသားဖြစ်နေပါတယ်ဗျာလုတ်ပြီးတော့ထိနေရတဲ့သီလမဟုတ်ပါဘူးဗျာဝိပဿနာဉာဏ်ပညာမြင်ပညာသိအမှန်မြင်အမှန်သိပါပြီဗျာအမှန်မြင်လို့အမှန်သိလို့သီလလုံးပါတယ်ဗျာသီလလုံးမှစိတ်ကလေးတည်ပါတယ်ဗျာစိတ်ကလေးတည်မှပညာမြင်ပညာသိပါတယ်ဗျာအဲ့ဒီတော့မျက်စိကလည်းအမှန်မြင်အမှန်သိလိုက်တော့တကားကြီးပိတ်ထားလိုက်ပါပြီဗျာဘိလတကားကြီးတော့ခလိုက်ပြီအဲ့ဒီတော့တလဝံချထားလိုက်တော့လူမိုက်ကြီးလေးဦးလည်းမျက်စိကလည်းမဝင်နိုင်တော့ဘူးနားကလည်းအဆောင်ထားလိုက်ပြီးဘိလတကားကြီးပိတ်လိုက်တော့နားကလည်းလူမိုက်ကြီးလေးဦးမဝင်နိုင်တော့ဘူးနှာခေါင်းကလည်းလူမိုက်ကြီးလေးဦးမဝင်နိုင်တော့ဘူးပါးစပ်ကလည်းလူမိုက်ကြီးလေးဦးမဝင်နိုင်တော့ဘူးကိုယ်အတွေ့ကလည်းလူမိုက်ကြီးလေးဦးမဝင်နိုင်တော့ဘူးမနှောကလည်းလူမိုက်ကြီးလေးဦးမဝင်နိုင်တော့ဘူးဘယ်ဝင်နိုင်တော့မလဲဗျာတကားကြီးစောင့်ထားတယ်ဘိလတကားကြီးပိတ်ပြီးတော့တခါတည်းဒလဝံ3ယောက်စီချထားတယ်သမာဝါယမရဲ့သမာတတိရဲ့သမာသမာဓိရဲ့ကာယသတိပဋ္ဌာန်ရဲ့ဝေဒနာသတိပဋ္ဌာန်ရဲ့စိတ်ဓာသတိပဋ္ဌာန်ရဲ့ဓမ္မာသတိပဋ္ဌာန်ရဲ့ဟောတကားဆောင်ကြီးထားလိုက်တာဘယ်ဝင်နိုင်တော့မလဲတခါတည်းကိုပလိတ်တွေဟိုတန်းဂတ်ချုပ်စောင့်နေတယ်လို့ပေါ့ဗျာဟိုတဲ့အချုပ်သားတွေကိုစောင့်ပြီးတော့တခါတည်းမထွက်ရဘူးဆိုပြီးတော့စောင့်ထားတာဟိုကလည်းအပြင်ကရန်သူမလာရဘူးသဘုံမလာရဘူးဆိုပြီးတော့တခါတည်းကိုတဏှာကြီးနဲ့စောင့်နေတယ်လို့ပေါ့ဗျာအရိယာများတဲ့ဒီလိုစောင့်နေပါတယ်ဗျာပလိတ်တွေချထားတယ်လို့ပါပဲဗျာစစ်သားတွေချထားတယ်လို့ပါပဲဗျာတကား6ပေါက်ကအာယု6ပါးဟာကိုဘိလတကားကြီးကောက်ခတ်ပြီးတော့တဏှာကြီးထမ်းပြီးစောင့်နေတယ်လို့ပါပဲဗျာအရိယာများကအဲ့ဒီတော့တကား6ပေါက်ကအာယု6ပါးကဖြင့်တကားဒကမများဘိလတကားကြီးပိတ်ထားပြီးဆိုလို့ရှိရင်ဖြင့်တကားဒကမများလောဘလူမိုက်ကြီးလည်းမလာတော့ဘူးဒေါသလူမိုက်ကြီးလည်းမလာတော့ဘူးမောဟလူမိုက်ကြီးလည်းမလာတော့ဘူးမာနလူမိုက်ကြီးလည်းမလာတော့ဘူးတကားဒကမများတကား6ပေါက်ကအာယု6ပါးဘိလတကားကြီးကိုဖွင့်ထားပြီးဆိုရင်လောဘလူမိုက်ကလည်းဝင်လာလိမ့်မယ်ဒေါသလူမိုက်လည်းဝင်လိမ့်မယ်မောဟလူမိုက်လည်းဝင်လိမ့်မယ်မာနလူမိုက်လည်းဝင်လိမ့်မယ်ဝင်လာပြီဆိုလို့ရှိရင်ရှိတဲ့ပစ္စည်းလေးတွေတကားမကြီးတို့တကားကြီးတို့ကုန်သွားလိမ့်မယ်ဆင်းရဲကုန်လိမ့်မယ်ဘာကြောင့်လဲတဲ့ကိုပစ္စည်းလေးကိုလုံအောင်မထားဘူးကိုပစ္စည်းလေးကိုလုံအောင်မထားတော့ဓမြဝင်တိုက်လိုက်ပြီဆိုရင်ဖြင့်လောဘလူလောဘဓမြရီဒေါသဓမြရီမောဟဓမြရီမာနဓမြရီတကား6ပေါက်ကအာယု6ပါးကဒလကြကြီးဝင်ပြီးတိုက်နေတာဘယ်လိုမှမသိကြဘူးအဲ့ဒီတော့တကားဒကမာများတကား6ပေါက်ကအာယု6ပါးဟာပြန်တကားတွေဖွင့်ထားကြမယ်ဆိုလို့ရှိရင်ရှိတဲ့ပစ္စည်းလေးတွေကုန်ရနိုင်မယ်ရှိတဲ့ပစ္စည်းတွေကုန်ပြီဆိုလို့ရှိရင်ပြန်အမွဲကြီးမွဲကြတော့မယ်ဘယ်အမွဲလဲတဲ့တကားဒကမာများပညာပြောပါပရမပေါက်မှာပါဗျာရှိတဲ့ပစ္စည်းလေးတွေဘာလဲတဲ့တကားဒကမာများအခုဟာတည်းကသီလာရီသမာဓိပညာတွေပြည့်စုံအောင်လုပ်ရင်တော့မလုပ်လို့ရှိရင်ပြန်တကား6ပေါက်ကဘိဓာတကားတွေကိုပေါ့ဖွင့်ထားပြီးဆိုလို့ရှိရင်ပြန်လောဘတိလောဘဓမြရီဒေါသဓမြရီမောဟဓမြရီမာနဓမြရီတကား6ပေါက်ကဝင်ပြီးတခါတည်းတိုက်လိုက်ပြီးဆိုပစ္စည်းတွေကုန်ပါလိမ့်မယ်ဗျာပစ္စည်းတွေကုန်ပြီးဆိုရင်အမတန်ဆင်းရဲလပါလိမ့်မယ်ဗျာအပယ်လေးပါဆင်းပြီးတော့တလိษံနေပိတ်တာရီငရဲတွေခံရရပါလိမ့်မယ်ဗျာဘာကြောင့်လဲတဲ့ဓမြဝင်တိုက်လို့ရှိတဲ့ပစ္စည်းတွေကုန်သွားပြီအဲ့ဒီတော့ဒကာဒကမာများဒကာ6ပေါက်ကအာယု6ပါးအတိမကင်းညာနဲ့သာသနာကြီးပြီးတဲ့အချိန်ခါကြိုးစားပြီးတော့အတိကကြဒကာဒကမာများတရားနှလုံးမကျက်မကြမအားထုတ်တဲ့ပုဂ္ဂိုလ်တွေစိတ်သာချတော့အပယ်လေးပါပဲဘာကြောင့်လဲမသိမှမသိပဲကိုအဲ့ဒီတော့ဒကာဒကမာများတကား6ပေါက်ကအာယု6ပါးဟာဖြင့်အတိအမြဲတမ်းကကြရလိမ့်မယ်အတိရှိမှသာလျှင်ဒလဝါအထထားရလိမ့်မယ်ပလိတ်များဟာဖြင့်စစ်သားတွေပလိတ်တွေဟာဓာတ်ချုပ်မှာအချုပ်သမားတွေစောင့်နေတယ်လို့တကားဆောင်ထားကြရလိမ့်မယ်ဘယ်လိုအဆောင်ထားကြရလိမ့်မလဲမျက်စိကလည်း
ကာယသတိပဋ္ဌာန်ရဲ့ဝေဒနာသတိပဋ္ဌာန်ရဲ့စိတ်ဓာတ်သတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်သတိပဋ္ဌာန်၄ပါးကတ်နေပါဗျာမျက်စိကလည်းသမာဝါယမသမာတတိသမာသမာဓိ၃ပါးရအောင်အသိအမြဲတမ်းကတ်နေပါဗျာအဲ့တော့မြတ်စွာဘုရားကိုတော်မြတ်ကြီးကအသိတလုံးအများဆုံးလို့ဟောထားပါတယ်ဗျာအဲ့ဒီတော့တရားဓမ္မများကိုယ်စိတ်သာကိုယ်စိတ်ကြတော့ငါတို့မျက်စိနဲ့အစင်းနဲ့ပေါင်းစုံလိုက်တဲ့ချိန်ကအမှန်မြင်လို့အမှန်သိလိုက်သလားအမှားမြင်လို့အမှားသိလိုက်သလားကိုယ်စိတ်သာကိုယ်စိတ်ကြသူများပြောဖို့မလိုတော့ဘူးဘာကြောင့်လဲကိုယ်စိတ်ကိုယ်စိတ်မှာအမှန်တရားရနိုင်မယ်ငါမြင်တာအမြင်ကလောဘလားဒေါသလားမောဟလားအဲ့ဒီတော့တရားဓမ္မများလောဘရဲ့ဒေါသရဲ့မောဟရဲ့မာနရဲ့ဆိုတာလောဘအကြောင်းတရားရှိလို့ရှိရင်ဒေါသလည်းပါတာပဲမောဟလည်းပါတာပဲမာနလည်းပါတာပဲအဲ့ဒီလားမျက်စိနဲ့အစင်းနဲ့ပေါင်းစုံလိုက်တဲ့အချိန်ကယုံနာမြင်ရင်မြင်တကားစောင့်ထားရင်ထားမထားလို့ရှိရင်ပြင်မျက်စိနဲ့အမှားမြင်လိုက်ပြီဆိုရင်မိမရဲ့ယောက်ျားရဲ့ဒီလိုမြင်လိုက်ပြီဆိုလို့ချင်းလောဘလူမိုက်ဝင်လာပြီလောဘလူမိုက်ကဲဒေါသလူမိုက်ရဲ့မောဟလူမိုက်ကဲမာနလူမိုက်တချမ်းဒလချမ်းကြီးဝင်လာတယ်ဝင်လိုက်ပြီဓမြတ်တက်လိုက်ပြီကုန်ပြီအဲ့ဒီတော့ဒကာဒကမာများအတိမကင်းညာနေတော့အတိရှိရဲ့အတိတလုံးအများဆုံးလို့ဟောထားတယ်အဲ့တော့အတိမရှိတဲ့ပုဂ္ဂိုလ်အရှုံးကြီးရှုံးရတော့မယ်။ဘာကြောင့်လို့လဲအဲ့ဒီတော့မြတ်စွာဘုရားအတိတလုံးအမြတ်ဆုံးဆိုတာအဲ့ဒီတော့အတိတလုံးအမြတ်ဆုံးလို့ဟောထားပြီ။အဲ့ဒီတော့ဘယ်လိုသိကြမလဲ။အရှုံးနဲ့အမြတ်ကိုပေါင်းချိန်ညာအဲ့တော့အရှုံးနဲ့အမြတ်ကိုအတိတလုံးအမြတ်ဆုံးအတိရှိရင်မြတ်ကြလိမ့်မယ်အတိမရှိရင်ရှုံးတဲ့တရားကြီးရကြလိမ့်မယ်။အဲ့ဒီတော့အတိရှိရင်မြတ်တဲ့တရားဆိုတာအဲ့ဒီတော့အရှုံးနဲ့အမြတ်ကိုဒကမာကြီးတို့ဥပမာဈေးရောက်ညာဆိုရင်ဈေးရောက်ပြီဆိုရင်ငွေ1000လောက်ရင်းလိုက်မယ်ငွေ1000လောက်ရင်းလိုက်ပြီဆိုလို့ရှိရင်900တဲ့1000ရင်းလိုက်တာ900တဲ့ပုံမြတ်ပြီဆိုရင်အမြတ်ဆုံးရပြီအမြတ်ထွက်လာပြီ1000ရင်းနဲ့အနဲ့ကနေပြီးတော့ဒကာဒကမာများ900ရှုံသွားပြီဆိုရင်အရှုံးကြီးရှုံရတော့မယ်အဲ့ဒီတော့ဒကာဒကမာများယုံနာမြင်ရင်မြင်ယုံနာသိရင်သိဖြစ်တာပြက်တာသိရင်သိဥပါဒံယုတ်ကိုသိရင်သိအခုတရားတော်မှာများမနုဿတဒုံလပါရခဲ့သောတရားလူရဲ့လို့ဖြစ်လာတဲ့ဥစ္စာအတိတ်ကာလတုန်းကဒါနကုသိုလ်ကံနေသီလကုသိုလ်ကံနေဘာဝနာကုသိုလ်ကံနေဒီကံနေကြောင့်မလို့အခုမနုဿတဒုံလပရခဲ့သောတရားလူတော်တော့ဖြစ်လာပြီအခုလူဖြစ်နေတာအရင်တိုင်းပဲရှိသေးတယ်အနာဂတ်ကာလကြပြီဆိုလို့ရှိရင်ပြောင်းတရားဓမ္မများနတ်ပြည်ကိုသွားနိုင်တဲ့ဝိဇ္ဇာဉာဏ်ရပြီဆိုရင်အများဆုံးတရားရပြီအနာဂတ်ကာလကြပြီဆိုလို့ချင်းအပယ်၄ပါးများဆင်းရပြီဆိုအရင်တည်းရှုံးငွေ1000ရင်းလာကစုံကိုမြုပ်သွားပြီအဲ့ဒီတော့အရှုံးနဲ့အမြတ်ကိုတွက်ကြပြီးတော့တရားဓမ္မများအတိတလုံးအများဆုံးလို့ဟောထားတယ်အဲ့ဒီတော့မျက်စိကလည်းအတိနဲ့သိရလေအတိနဲ့မြင်ရလိမ့်မယ်နာကလည်းအတိနဲ့ကြားရလိမ့်မယ်နှာခေါင်းကလည်းအတိနဲ့နားရလိမ့်မယ်ပါးစပ်ကလည်းအတိလေးနဲ့စားကြရလိမ့်မယ်ကိုယ်အတွေ့ကလည်းအတိလေးနဲ့ထိကြရလိမ့်မယ်မနှောကလည်းအတိလေးနဲ့သိကြရလိမ့်မယ်တကား6ပေါက်ကအာယုံ6ပါးဟာဖြင့်အတိအမြဲတမ်းထားပြီဆိုရင်အတိတစ်လုံးအများဆုံးရကြလိမ့်မယ်အတိကင်းနေမယ်ဆိုအရှုံးကြီးရှုံးရလိမ့်မယ်အဲ့ဒီတော့အတိမကင်းညာနေတော့တရားဓမ္မများမျက်စိကလည်းအတိကလိုက်ကြနားကိုလည်းအတိကလိုက်ကြဘယ်လိုကတ်ကြမလဲမြင်စိတ်ကြီးကြားစိတ်ကြီးနားစိတ်ကြီးစားစိတ်ကြီးထိစိတ်ကြီးသိစိတ်ကြီးတကား6ပေါက်ကအာယုံ6ပါးကဖြင့်အမြဲတမ်းအသိရှိနေတဲ့ပုဂ္ဂိုလ်တွေကြမဟာသောတာပန်ညာကတော့ဘယ်လိုသိနေလဲသူ့မှာဒလဝါကြီးချထားတော့တဘိလတကားကြီးကော့ပိန်ထားတော့အသိရှိနေတဲ့ပုဂ္ဂိုလ်တော်မြင်တာလေးသိလိုက်တယ်မြင်တာလေးပြက်သွားတာသိလိုက်တယ်ကြားတာလေးသိလိုက်တယ်ကြားတာပြက်သွားတာသိလိုက်တယ်မြင်တဲ့အပေါ်မှာလည်းမြင်တယ်လို့မသတ်မှာဘူးမြင်တာလေးသိုံလေးသိတယ်နာငါသိမှုလေးပဲရှိတယ်မြင်တာလေးသိလိုက်တယ်မြင်တာပြက်သွားတာသိလိုက်တယ်ကြားတာလေးသိလိုက်တယ်ကြားတာပြက်သွားတာသိလိုက်တယ်နာနာလေးသိုံလေးသိလိုက်တယ်နာနာပြက်သွားတာသိလိုက်တယ်စားတာလေးသိုံသိလိုက်တယ်စားတာပြက်သွားတာသိလိုက်တယ်ထိတာလေးသိုံလေးသိလိုက်တယ်ထိတာပြက်သွားတာသိလိုက်တယ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကသိလိုက်တယ်သိပြီးပြက်သွားတာသိလိုက်တယ်အဲဒီလိုမြတ်စွာဘုရားကိုတော်မြတ်ကြီးကအတိတလုံးအများဆုံးလို့ဟောထားတဲ့အဲ့ဒီတော့မဟာသောတာပန်ကြီးများတော့အတိတလုံးအများဆုံးရသွားပြီအမြဲတမ်းအသိရှိနေပြီ
မျက်စိကလည်းအသိရှိပြီနားကလည်းအသိရှိပြီနှာခေါင်းကလည်းအသိရှိပြီပါးစပ်ကလည်းအသိရှိပြီကိုယ်အတွေ့ကလည်းအသိရှိပြီမနှောကလည်းအသိရှိပြီအဲ့ဒီမဟာသောတာပန်ကြီးကတော့အသိတလုံးအများဆုံးတရားရပါပြီဗျာဘာကြောင့်လဲမြတ်စွာဘုရားဟောထားတဲ့တရားကပြည့်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာသောတာပန်များရတာပါဗျာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာဆိုတာသရဂံပါဗျာစိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ပါဒနာတချို့ပြောနေပြောတာရှိတယ်တို့တော့စိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ပါဒနာပါဗျာတဲ့စိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ပါဒနာဆိုတာဒကာဒကမများနတ်တွေတော့ရှုနိုင်ရဲ့အနာအခုလူပြေကပုဂ္ဂိုလ်တွေကြပြီဆိုလို့ရှိရင်ပြအနာဂါကြီးကြည်လို့ရှိရင်ပြစိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ပါဒနာရှုနိုင်တယ်အခုပုဂ္ဂိုလ်တွေကပြမြင်ပြီးပြကြားပြီးပြဒါစိတ်ဓာသတိပဋ္ဌာန်စိတ်ဓာ ानु ပါဒနာခေါ်လို့ခေါ်အမှားတွေခေါ်နေပါပြီအမှားတွေမြင်နေပါပြီအဲ့ဒီတော့ဒကာဒကမများမဟာသောတာပန်ကြီးများကတော့မြတ်စွာဘုရားဟောထားတဲ့တရားကပြကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပဿနာသမာဓိနဲ့ပညာဟောသီလသမာဓိပညာဘာကြောင့်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာလေဒကာဓမ္မများခန္ဓာကိုယ်ဟာဖောက်ပြန်လာတဲ့သဘာဝသစ္စာတွေအတကြီးနေပါတဲ့တင်နာပေါ်တော့တင်နာလေးသိလိုက်တယ်တင်နာပြက်သွားတာသိလိုက်တယ်တောင်းနာပေါ်တော့တောင်းနာသိလိုက်တယ်တောင်းနာပြက်သွားတာသိလိုက်တယ်ထုံနာပေါ်တော့ထုံနာသိလိုက်တယ်ထုံနာပြက်သွားတာသိလိုက်တယ်ကြိုက်တာပေါ်ကြိုက်တာသိလိုက်တယ်ကြိုက်တာပြက်သွားတာသိလိုက်တယ်ဓာတ်ကြီးနေပါသူ့တဲ့ကလူတက်နေတဲ့ယုံနာကိုဖြစ်တာနဲ့ပြက်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့အစ္ဆတတဏ္ဍာကဓာတ်ကြီးလေးပါဖောက်ပြန်တဲ့ဥစ္စာတင်းတယ်လို့လည်းမသတ်မှတ်တော့ဘူးဖြစ်ပြီးပြက်တဲ့သဘောတရားပဲသိတော့တယ်အဲ့ဒီလိုသိပြီးဆိုရင်အပြင်အာယရဏကြပြန်တော့လေတကား6ပေါက်ကအာယု6ပါးဟာဒုက္ခဝေဒနာကြပြန်တော့လေဖြစ်တာနဲ့ပြက်တာနဲ့ဒါပဲသိတော့တယ်အဲ့ဒီလိုသိပြီးဆိုရင်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပါပြီဗျာအဲ့တော့ဘယ်လိုကာယသတိပဋ္ဌာန်ကာယ ानु ပါဒနာလဲခန္ဓာကိုယ်ဓာတ်ကြီးတွေပါဖောက်ပြန်လာတော့ခဏပြက်ခဏပြက်တာမြင်တော့လေကာယသတိပဋ္ဌာန်ကာယ ानु ပါဒနာမျက်စိနဲ့မြင်လိုက်တဲ့အချိန်ကသိယုံလေသိလိုက်တာကကာယသတိပဋ္ဌာန်သိတာလေးပြက်သွားတာသိလိုက်တာကာယ ानु ပါဒနာကြားတာလေးသိလိုက်တာကကာယသတိပဋ္ဌာန်ကြားတာလေးပြက်သွားတာသိလိုက်တာကာယ ानु ပါဒနာနာနာလေးသိလိုက်တာကကာယသတိပဋ္ဌာန်နာနာလေးပြက်သွားတာသိလိုက်တာကာယ ानु ပါဒနာစားတာလေးသိလိုက်တာကကာယသတိပဋ္ဌာန်စားတာလေးပြက်သွားတာသိလိုက်တာကာယ ानु ပါဒနာထိတာလေးသိလိုက်တာကာယသတိပဋ္ဌာန်ထိတာလေးပြက်သွားတာသိလိုက်တာကာယ ानु ပါဒနာသိစိတ်ကလေးသိလိုက်တာကာယသတိပဋ္ဌာန်သိစိတ်ကလေးပြက်သွားတာသိလိုက်တာကာယ ानु ပါဒနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထတဲ့ဝိပါဒနာတဲ့တချို့သမထလည်းသမထမှမသိဝိပဿနာလည်းဝိပဿနာမှမသိစောင့်တရားကြည့်ပြီးငင်းလိုက်ကြတာလीတော်ပြောတောင်ပြောတဲ့သမထဆိုတာကဘာလဲဝိပဿနာဆိုတာဘာလဲခုနကတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာမြင်တာသိလိုက်တာကသမထမြင်တာပြက်သွားတာသိလိုက်တာဝိပဿနာကြားတာလေးသိလိုက်တာကသမထကြားတာလေးပြက်သွားတာသိလိုက်တာဝိပဿနာနာနာသိလိုက်တာသမထနာနာပြက်သွားတာသိလိုက်တာဝိပဿနာစားတာလေးသိလိုက်တာကသမထစားတာလေးပြက်သွားတာသိလိုက်တာဝိပဿနာထိတာလေးသိလိုက်တာသမထထိတာလေးပြက်သွားတာသိလိုက်တာဝိပဿနာသိစိတ်ကလေးသိလိုက်တာကသမထသိစိတ်ကလေးပြက်သွားတာသိလိုက်တာဝိပဿနာကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပဿနာသမာဓိနဲ့ပညာမြင်တာသိလိုက်တာကသမာဓိမြင်တာနာယုတ်နှစ်ပါးတထာတိဖြစ်ပြီးတထာတိချုပ်သွားတာသိလိုက်တာကဝိဇ္ဇာပညာကြားတာလေးသိလိုက်တာကသမာဓိကြားတာလေးပြက်သွားတာသိလိုက်တာကဝိဇ္ဇာပညာနာနာသိလိုက်တာကသမာဓိနာနာပြက်သွားတာသိလိုက်တာကဝိဇ္ဇာပညာစားတာလေးသိလိုက်တာကသမာဓိစားတာလေးပြက်သွားတာသိလိုက်တာကဝိဇ္ဇာပညာထိတာလေးသိလိုက်တာကသမာဓိထိတာလေးပြက်သွားတာသိလိုက်တာကဝိဇ္ဇာပညာသိစိတ်ကလေးသိလိုက်တာကသမာဓိသိစိတ်ကလေးပြက်သွားတာသိလိုက်တာကဝိဇ္ဇာပညာကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမထနဲ့ဝိပဿနာသမာဓိနဲ့ပညာဟောတွဲနေပါလေဗျာပညာပရမနှစ်ခုကြီးစပ်သွားတာဟောပညာကဒါပရမကဒါသိလိုက်တာကပညာပြက်သွားတဲ့သဘောတရားတွေသိလိုက်တာကပရမပညာနဲ့ပရမနှစ်ခုစပ်သိသွားတာနော်ဟောအလကားသိတာမဟုတ်ပါဘူးဗျာအမှန်မြင်အမှန်သိတာပါဗျာအဲ့တော့ဒကာဒကမများဟ
ဒီလိုသိလိုက်ပြီဆိုရင်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာသမာဓိနဲ့ပညာအဲ့ဒီလိုသိသွားပြီဆိုမျက်စိကလည်းပညာရှိတဲ့ပုဂ္ဂိုလ်နဲ့သီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်နဲ့ပေါင်းလိုက်ပါပြီဗျာတကားလည်းကော့ပိတ်လိုက်ပါပြီဗျာအဲ့ဒီတော့မျက်စိတကားနားတကားနှာခေါင်းတကားပါးစပ်တကားကိုယ်တကားမနောတကားအဲ့ဒီလိုတကားပိတ်တဲ့ပုဂ္ဂိုလ်ကြပြီဆိုရင်မဟာသောတာပန်ကြီးပါဗျာမဟာသောတာပန်ကြီးမှသာလေမြတ်စွာဘုရားဟောကြားထားတဲ့သိက္ခာပုဒ်ဟာပြဝိနည်းသိက္ခာပုဒ်229သွယ်သောသိက္ခာပုဒ်ကိုနိုင်ပါတယ်ဗျာလုံထိန်တဲ့သီလမဟုတ်ဘူးလုံပြီးသားဖြစ်တဲ့သီလပါဗျာအဲ့ဒီသီလမှသာလဲဘာသီလလဲတဲ့ဣန္ဒရိယသံဝရသီလပါဗျာအဲ့ဒီသီလမှနိဗ္ဗာန်သွားပါတယ်ဗျာသမာဓိကဘယ်ဟာလဲတဲ့ယုံနာမောကိုတည်နေတဲ့သမာဓိပါဗျာပညာကဘယ်ဟာလဲတဲ့ပြစ်ထားပြီးပြက်ထားပြီးမပိုင်တဲ့တရားအစိုးမရတရားနာနဲ့ယုံနဲ့တထတိဖြစ်တထတိပြက်သွားတဲ့သဘောတရားဒါတွေကိုသိနေတာကပညာပါဗျာခန္ဓာကိုယ်ကရှာထားတဲ့တရားဟာဖြင့်မျက်စိတကားနားတကားနှာခေါင်းတကားပါးစပ်တကားကိုယ်တကားမနှောတကားတကား6ပေါက်ကမြတ်စွာဘုရားဟောထားတဲ့တရားကဖြင့်မင်္ဂလာတရားတော်များကြီးကဖြင့်ဘောဓိဝါဗုဒ္ဓဩနာသာဘာလနာလူမိုက်တို့ကိုရာအတိဝနာစအကျင်မမီဝဲမစိကာယခြင်းသေးလေကောင်းနဲ့ဘာဏိတာနံပညာရှိသောသူတို့ကိုရာပူဇာစအကျင်ပူဇော်ရခြင်းသေးလေကောင်းအတ္တိရှိဧတံဤသုံးပါးသောတရားသည်နဲ့ဥတ္တမမြတ်တဲ့မင်္ဂလာရှိတဲ့တွင်တင်နာသတိကနာဟိမှနေတော်တဲ့ပညာရှိတဲ့သုံးဦးနဲ့ပေါင်းလိုက်ပါပြီတရားဓမ္မများအဲ့ဒီတော့ဒီညဘုရားမှာဒီတခါပဲဒီစခန်းမရကြနဲ့ပြင်ကားညကြတော့သောတာပန်သရကအနာဂတ်အဖတ်တမဲ့ဒီအောင်ကိုအမြင်လေးအသိလေးပညာလေးပရမတ်လေးနဲ့ပြင်ကားညကြတော့ခွဲတော့မယ်အခုတော့ဒီညပုံမှာလူမိုက်ကြီးလေးဦးနဲ့ခွာတဲ့မဲ့ခင်ပြပါတရားတော်များကြီးဟောကြားဆုံးမဩဝါဒပေးရတဲ့အာနိသင်ကြိုကြောင့်အခုလာရောက်တဲ့တရားဓမ္မများသံဃာတော်များမြတ်စွာဘုရားသာသနာတော်ကြီးမိတဲ့အချိန်ခါသမထဝိပဿနာတရားကျင့်ညာအားထုတ်နိုင်ရပြီးတော့မျက်စိရဲ့နားရဲ့နှာခေါင်းရဲ့ပါးစပ်ရဲ့ကိုယ်အတွေ့ရဲ့မနှော့ရဲ့သီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်7 ပါးမျက်မှောက်ပြုတ်ပြီးတော့ဘီလာတကာကြီးတော့ပိန်နိုင်ရပါစေကုန်တော်တည်း